ああ、調整してくんね。クローはござとり、たんどんや、しせちゃくんね。電力団に調整や。今年的2024年的November 28日的零元旅游日大家请台南的马彩牛我口苦碰到一条的马云年代台南的马彩牛牛七班不亚特拉一大九楼上的第一年台南的要命马台南的台南的尼姑妈的马家我话是在包萨卡新一间把工作耳朵可是那个萨卡路量不作为呢提拉瓦拉尼亚出的马的本位我家耳朵尼姑的那个尼姑萨都的那个尼姑妈我的是那边我家的不给多安安的亚都等如七个大家先我家的多离牛圈的亚好像你比到的亚都比到一般的亚离牛圈的亚好像离牛圈的亚好像你比的亚的亚的亚的他要第二个国家比他大家比第二个也本身接受不多第二是古老年纪念的话难道难道阿巴也不及时故西乌座有地座西乌座不座言呢他妈本来不加没阿罗达他妈水道表的后果包不多高红度我们不知道你家接到不大可以送恩你有你面都勒索我是可把一批啊家里没了一样的我们不能就是大家有所必要大家都可以呢那么把你分家也好阿罗勒欧里里起面也罗里里查卡面老家的有的路谁家的地下里还有牛皮的作家们我的我的手
အချင်းကာလကိုဥပါဒါယအစွဲပြုပြီးအချင်းဒီကောင်းအရာအခွင့်အရေးကောင်းအရာအချင်းဒီအလုံးပြီးနေတဲ့အချင်းမျိုးမှာဆိုရင်ဘယ်လိုလူမျိုးမဆိုရအောင်ရှာခွင့်ရှိတဲ့ရနိုင်တဲ့ချမ်းသာဘယ်လိုမျိုးရှိလဲ
ကလေးမိစတာတော်ကဘုရားရှင်ကိုယ်တော်မြတ်မိန်ကြလိုက်တဲ့အဲ့ဒီချမ်းသာလေးမျိုးဆိုတာဘာတွေလဲဆိုရင်ပရိသတ်တခါလေးလိုက်ဆိုကြည့်အဋ္ဌိဒုက္ခအဋ္ဌိဒုက္ခရှိမှုချမ်းသာရှိမှုချမ်းသာလက်ကလေးချိုးပြီးတော့လိုက်ဆိုအဋ္ဌိဒုက္ခအဋ္ဌိဒုက္ခရှိမှုချမ်းသာရှိမှုချမ်းသာဘောဓဒုက္ခ သောသောခံစားမှုချမ်းသာအာနန္ဒယဒုက္ခအာနန္ဒယဒုက္ခကျွေးကင်းတဲ့ချမ်းသာကျွေးကင်းတဲ့ချမ်းသာအနာဝဇဒုက္ခအနာဝဇဒုက္ခအပြေကင်းတဲ့ချမ်းသာအပြေကင်းတဲ့ချမ်းသာပဒမျိုးကာဘရိယောနာဂတိ ကာမဘောဂိနာကာမဘောအာယောခံစားရတဲ့ကိနာလူသည်ကာလိနာကာလသမယေနာသမယံတင့်တယ်လျောက်ပဲကောင်းမြတ်သောအချိန်ကာလကိုဥပါဒါယအဆွေပြုပြီးအဓိကမဏီအားရလိုက်တဲ့ရဟတဲ့ချမ်းသာသည်ဒုက္ခချမ်းသာသည်ဣမာနိသတ္တာရီဒီလေးမျိုးတို့ပါသည် ဘေးဒိုင်းငွေမရှိဘူးဆိုရင်ငွေကိုရှိအောင်ချမ်းသာရှာလိုက်မယ်ဆိုရင်ရှိနိုင်မရှိနိုင်ရှိနိုင်ပါဘူးဗျာဟောဘေးဒိုင်းငွေမရှိဘူးဆိုရင်ငွေကိုရှိအောင်ချမ်းသာရှာလိုက်မယ်ဆိုရင်ရှိနိုင်မရှိနိုင်ရှိနိုင်ပါဘူးဗျာရွှေမရှိဘူးဆိုရင်ရွှေကိုရှိအောင်ရှာလိုက်မယ်ဆိုရင်ရနိုင်မရနိုင်အကုန်လုံးတည်းစီပြောသွားကြည့်ဟုတ်လားယင်းညာမရှိရင်ပြင်ညာရှိအောင်ရှာတဲ့ချမ်းသာငွေမရှိရ
شين بو چاندا ري ما شي ري ابوا ني شي ري بوا بيا گا چاندا အခုတို့တရားနာပရိသတ်အဲ့ဒီမြတ်စွာဘုရားမိန့်တဲ့ဇာတ်ကားထဲမှာရှင်းမှုချမ်းသာကိုခေါင်းနဲ့နိုင်ငံမှာလာရှာနေတာဆိုရင်မှတ်လားမမှန်ပါဘူး။ပါရှိဖို့ပါရှိဖို့ဝေရှိဖို့ဒါပဲဝေရှိရင်ရွှေပြရအောင်လားရပါဘူး။ဝေနဲ့ရွှေရှိရင်မြေးမရအောင်လားရပါဘူး။ဝေရှင်မြေးတတ်ရှင်ကောင်းရမရအောင်လား ဝိဇ္ဇမီဒီကာရီတိုက်တဲ့ရှိပြီဆိုရင်တိုက်မရဘူးလားအခုတော့ပြည်သူရှင်းမှုချမ်းသာအတွက်ပဲဒီနိုင်ငံကိုလာနေတာလို့ပြောရင်မှန်လားမှန်ပါဘူး။အခုတော်တော်လေးရှိပြီ။ရှင်းပါပါဘုရား။ပြည်သူတွေဟောဒီနိုင်ငံကိုလာနေရတာအမေကိုထားခဲ့ရတယ်အဖေကိုထားခဲ့ရတယ်ဆွေမျိုးတွေကိုထားခဲ့ရတယ်တငယ်ချင်းပိတ်ဆွေတွေကိုထားခဲ့ရတယ် ကိုယ့်ရဲ့နိုင်ငံကြီးကိုထားခဲ့ပြီးတော့သူများနိုင်ငံကိုလာခဲ့ရတာအကုန်လုံးကမရှိတဲ့ပညာတော့တော့တော့တော်တော်များများမရှိတဲ့ငွေကြီးအတွက်ရှိဖို့ရန်အတွက်လာရှာနေတာမရှိဘူး။ရှာနေတယ်။ရှာရင်ရှာရင်ရှိရှိသွားတဲ့အတွက်ရှိမှုချမ်းသာခံစားနေရတဲ့လူတွေရောရှိလားမရှိလား။ရှိပါရဲ့ဗျာ။ရှာရင်ရှာရင်လည်းထွက်ပြီးတော့ကြီးမှုချမ်းသာတဲ့နေနေတဲ့လူတွေရောမရှိဘူးလား။ရှိပါရဲ့ဗျာ။ အဲ့ဒါလေးဘာကိုပြောချင်တာလဲ။လာတဲ့ရွယ်ချက်ကြီးငွေမရှိတာငွေရှိအောင်ရှာဖို့အတွက်အကုန်လုံးကိုပြစ်ထားပြီးတော့လာခဲ့ရပြင်မဲ့
ခေါင်းနေနိုင်ငံရောက်တဲ့အချိန်မှာတကယ်ကိုကြိုးကြိုးစားစားနဲ့မရှိသေးတဲ့ဝီရှိအောင်ခါစီကနေကြကြိုးစားရှာစီကနေကြကြိုးစားစုနေရင်းနဲ့ရှိသွားတဲ့လူတွေနဲ့ညောင်များစွာရှိသလိုတဲ့ရှာရင်းရှာရင်းနဲ့ပဲဒီအဲမှာပဲလေထွက်နေတဲ့လူတွေရောမရှိဘူးလားရှိပါရဲ့အဲ့တော့ရှိသွားတဲ့ချမ်းသာရသွားတဲ့လူတွေနဲ့လေထွက်သွားတဲ့လူတွေဘယ်သူတွေများ ဟုတ်ပြီလေဟောမရှိကြသေးဘူးလားအေးဒါဆိုရင်အဲ့ဒါပဲမြတ်စွာဘုရားကမိမ့်လိုက်တာဘာမှမိမ့်တာကာလီနာကာလံသမယေနာသမယံအရေးကြီးတဲ့စကားလုံးကြီးကာလီနာကာလံသမယေနာသမယံတင့်တယ်လျောက်ပဲကောင်းမြတ်တဲ့အချိန်ကာလကိုအစွဲပြုပြီးပြိတ္တိတ်အရေးကြီးတယ် ငွေရှာတယ်ဆိုတာကအသက်50ကျော်သွားရင်ရှာလို့လွယ်သေးလားမရှာပါဘူးဗျာ။50မြားပါတယ်40ကျော်လောက်ဆိုရင်တော့ရှာလို့လွယ်သေးလားမရှာပါဘူးဗျာ။ကိုယ်ကလည်းလောက်ဝတ္တိရရှိရှိဘယ်လောက်မှလူချင်းစိတ်ကြီးရှိရှိ40ကျော်သွားရင်တော်တော်များများအလုပ်တွေကခက်သေးလားခက်ပါဘူးဗျာ။မခက်တော့ဘူး။ဒီလိုလေး40အောက်ဟိုမြန်မာနိုင်ငံတော့လာစံကားလေးစကြောင်းလေးကနေ40အတွင်းလူတွေဆိုရင်တော့ဆက်ရုံမဝင်မလားအလုပ်ရုံမဝင်မလားဟ
ရှာအောင်ရှိအောင်ရှာရမယ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာရှိတဲ့ချမ်းသာကိုရအောင်ရှာပါတော့လူငယ်လူရယ်တွေတော်တော်များများကြားရတဲ့တဲ့နေစိတ်မကောင်းဘူးဒါတော့ငါလည်းတခါတဲ့မြန်မာနိုင်ငံကနေထွက်လာတာဆင်ဖမ်းမယ်ကြားဖမ်းမယ်အာမလောက်တော့ပြီးပြီလားဒါမလို့လုပ်လိုက်မှအကျိုးဘယ်နည်းနဲ့ကြည်အောင်ဆက်လိုက်မှလာလာပဲဒီလေးရောက်ရောက်ပြိတ္တာရင်ကြာလာအတာသာအာဆီယံနဲ့တွေ့ပြီပလက်လ
ကမာကြီးတွေကမာကြီးတွေကမာလေးတွေကလည်းဝခုနေကမှာအစ်စီမေးမှချက်ချက်နှလုံးလုံးလုံးနဲ့တွေ့တော့ဘာဖြစ်ပြန်ဘလန်လက်ပလက်လာမြန်ပြီအဲ့တော့ပြောချင်တာကအချိန်ကောင်းပြီအချိန်ကြီးကောင်းပြီအခွေးကောင်းပြီရနေတဲ့အချိန်နဲ့မရှိသေးတဲ့ဝိကီးကိုရှိအောင်ကြိုးစားဖို့တော့ရည်ရွယ်ချက်ရှိထွက်လာတဲ့အတိုင်းရအောင်ကြိုးစားပြီးတော့ရှာဖို့မလိုဘူးပါဗျာ ပရိသတ်အတ္တုကရှိတဲ့ချမ်းသာကိုရှာဝေးရတော့ကအသက်၄၀အောင်ပရိသတ်၄၀အောင်ငယ်ချင်းတလောင်းနဲ့ဆက်ကြောင်းစကုန်ဆက်ရှိကစပြီးတော့၄၀အတွင်းရှာလို့အလွန်ကောင်းပါတယ်မကောင်းလားကောင်းပါဗျာကိုယ်မှလည်းစိတ်ခွန်အားကြီးရုပ်ခွန်အားကြီးကလည်းထုံထုံကောင်းတဲ့အချင်းအလို့ရှင်တွေကလည်းအဲ့ဒီအရွယ်မှာအလို့ခန့်တဲ့အချင်းတွေမျိုးမှာပရိသတ်ရဲ့ကိုယ်ကရှိတဲ့ချမ်းသာကိုရအောင်မရှာဘူးရှာလို့ရမယ်
ตั้วบีอยวยนี่ล้นตั้วบีซอยเลยบ่มาครับครับครับครูเลยผู้ถ้าอย่างโดปริตัยชื่อเนี่ยชันตาลิงก็ยาอ๋อชะบาเนี่ยบาชันตาชื่อเนี่ยครับถ้าซื้อโดปริตัยอลุกาตาบ่ชื่อไม่ชื่อแม้วีติกาละไม่สุเมไม่สุเมเตลีฟอนกะรอหนูไร้ชีละไม่ชีละไม่ชีครับบ่ชื่อเห็นปริตัยเวลาบ่เวลาครับครับ เวลาให้เลยกูมาไปซะไม่ชินตุนยาสีก็ฉีดพี่แล้วเวลาไม่เวลาเตลีโฟนอบอมาดาลีมันบ่ตะหลอกตางาไปซะนี่ย่องชาพี่แล้วสู้มั้ยยอมกลางเอียนซ้อมมั้ยยีเปียนเวมั้ยสู้พี่แล้วดาเสกูเนี่ยลงมั้ยเซอะหมายชันตานี่อะกูไม่ได้ใจไอ้เตลีโฟนอ่ะละเดยอกลาเนาะยอตัวหนีได้ปะสันนี่ทุบไปหนีล่ะปะสันนี่ว้าซานี่อ่ะอ๋อบดัวอยู่ได้น่ะ เดลิโบอีซาเนี่ยเจ้าเจ้าก็ประสันไปมาเดลิโบก็ช่วยบาโลเดลิโบก็นี่ต้องน่ะล่ะกูก็ช่วยเนี่ยครับช่วยได้ไอ้ช่วยนี่ก็เลยปริตัยเปลี่ยนพี่တော့บาดีเนี่ยช่วยပြီးတော့บาดีจิနေတာလဲဆိုရင်အမှန်တိုင်းပြောကြည့်ပြိတ္တိုင်းအမလီငါဖီလေးထည့်ပြီးတော့တရားလေးတပုတ်တော့ဆောင်းအောင်မပဲလို့တနေ့တနေ့ပြန်ဘေးအကုန်ခံပြီးတော့တရားတပုတ်ဆောင်းအောင်ဓာတ်ရဲလို့
ပါမလားမပါဘူးလားပါပါဘုရားဒီကကပါပါတယ်ဘုရားလည်းမစိုးအေးပရိသတ်ကြီးတရားတော်တော့မစိုးပါဘူးရှင်ဘုရားရေဒါပေမဲ့ဒီလိုဆိုအစနဲ့အစုံတော့နာပါတယ်ဘုရားလို့ပြောမယ်ဆိုရင်ပြောလို့မရဘူးလားပါပါဘုရားအဲ့လိုတော့မပါဘူးလားပါပါဘုရားသာသမိပရိသတ်ရေတရားတော်ကြတော့အကြောင်းတွေမျိုးမျိုးပြမယ်တဲ့မနေ့ကတော့ကယတနာတွေတက်တက်သွားတယ်ဒီနေ့ကယတနာတက်သွားတယ်ကိုကောင်မလေးကြတော့ကြည်လားမကြည်လားကြည်ပါပါဟုတ်ဒီကောင်မလေးနဲ့ဟာတက်ဆုံးညမဖျားအဲဒီမောင်နဲ့တို့အတိနဲ့တက်ဆုံးညမဖျားကြည်ပါတော့ဘာလဲကြည်ရုံနဲ့ပြီးလားပြာပါဗျာ။အေးယောလာကဒီပလိုင်မမင်းမင်းကိုတက်ပေါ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 က်နဲ့ခွဲတာ။အမလီဒီလာကကိုရှင်ထဲကသဘောတူကြတယ်။ပတ်ထန်းကွာငါတော့ညာပြီ။ဟဲ့လား။နောက်ဆုံးတော့ပရိသတ်ကြီးကိုလိုချင်တော့မဖြစ်တဲ့အခါကျတော့အဲ့တလီဘုန်းကြီးကြည့်ပြီးတော့တော့ဘယ်တက်တယ်မလဲကွယ်ကံပေါ့လို့ပြောတာများလားတုတ်တာကြမ်း။ဩတုတ်တာတော့တယောက်တုတ်တာများလားအုပ်စစ်လိုက်တုတ်တာများလား။မြန်မာကွာအဲ့ဒါလေဒုပရိသတ်ပြောချင်တာအဲ့ဒါရှိတဲ့ချမ်းသာကိုရအောင်ရှာနေတဲ့အချိန်မှာသုံးတဲ့နာကိုသုံးမသုံးတဲ့နာကိုမသုံးရဘူးမကုန်တဲ့နာမကုန်ရဘူးဒီတော့အဲ့ဒါလေးဓာတ်လိုက်ပါတော့ရှိတဲ့ချမ်းသာရအောင်ဘယ်လိုရှာမလဲတဲ့အဲ့ဒါလေးကိုဒီနေ့နည်းနည်းပြောခဲ့မယ်ယူမလားယူပါဘူးလိုက်စို့ကာညာဝရိယပယောဂမိလေးလီစုံကြီးကြီးဝါကြောင့်ကာညာဝရိယပယောဂမိလေးလီစုံကြီးကြီးဝါကြောင့်ယေဇာဘုရားမင်းရဲ့ရှိတဲ့ချမ်းသာကိုရှာဖို့ဆိုရင်နဲ့ဘုရားမင်းရဲ့အတိုင်းတို့အားလုံးဒီကာလေနကာလံသမယေနသမယံအရွယ်အရာရောအချီကြီးအရာရောဟောဒီနိုင်ငံမှာရှာလို့အခုရလားမရလားမရပါဘူးဗျာရတယ်ကိုယ်နိုင်ငံမှာအခုချိန်ပြန်ပြီးတော့သွားရှာလို့လွယ်ပါမလားမလွယ်ပါဘူးဗျာမလွယ်ဘူးရှာလို့ရတဲ့နေရာရောက်နေလားမရောက်နေလားမရပါဘူးဗျာကျောင်းနေတဲ့မှာရှိတဲ့ချမ်းသာဘယ်လိုရှာမလဲ။နံပါတ်1ပရိသတ်ရေကံပြော။နံပါတ်2ကဉာဏ်။နံပါတ်3ကဝိညာဉ်။နံပါတ်4ကပယောဂပြော။ကံဉာဏ်ဝိညာဉ်ပယောဂအဲ့ဒီ၄ချက်သာကြီးရင်နဲ့ရှိတဲ့ချမ်းသာကရှိနေတော့ဒီလိမ့်မယ်။အများကြီးရှိလာလိမ့်မယ်။အဲ့တော့ရှိတဲ့ချမ်းသာအားလုံးရှာနေရတဲ့လူရွှေမြန်မာပြည်ရှိတဲ့ချမ်းသာခံစားခွင့်ရဖို့ရန်အတွက်နံပါတ်1ပြည်စုံရမှာကကံနဲ့ကံလို့ပြောတဲ့ကလေးကကုသိုလ်ကံဖြစ်မလားအကုသိုလ်ကံဖြစ်မလားဘုရားဘာသာဝင်ဆိုဘာကံကုသိုလ်ကံဖြစ်မယ်တဲ့ဟုတ်လားအဲ့ဒါကကုသိုလ်ကံကိုပြောတယ်ကုသိုလ်ကံနဲ့အကုသိုလ်ကံဒီဖယားတရားတန်ခါနဲ့ဆိုင်တာလားမိမိနဲ့ဆိုင်တာမိမိနဲ့ဆိုင်တာဘုရားကဆိုတော့ကံမလို့ပြောပြောဘာရဲ့ကဝစီကံသမောဘုရားကနေမြောမနောကံဆိုတာဘာနဲ့လုပ်တဲ့အလုပ်စိတ်နဲ့တွေးတဲ့ကံနဲ့အလုပ်ဝစီကံဆိုတာလုံးနဲ့ပြောတဲ့အလုပ်ကာယကံဆိုတာကိုယ်နဲ့ပြုတဲ့လို့အဲ့ဒီကံတော်မှာမနောကဝစီကံကာယကံဒီဩဃာကံတော်ကြောင့်ကတော့ဘာကံစားတာအဲ့ဒါကအပြစ်ကြီးရာကနေသေးရာကိုကတော့တောင်းပါတော့တို့ကံဒီကံဒီဖြစ်တဲ့အခါကျတော့ဘေကံကစားတာကိုယ်ကတော့ဘာကံစားတာဟောဒီတရားပွဲကိုခင်ဗျားတို့စိတ်ကအရင်လာတာလားယုတ်ကအရင်လာတာအော်စိတ်ကကြိုသွားမလို့လားစိတ်ကကြိုသွားတော့လက်တွေလာတော့ဘာဖြစ်လဲယုံတာမလားရဟုတ်လားမနောကံကအရင်လားကာယကံကအရင်လားဒါဆိုရင်ဩဃာသာကရောရောမေတရဏဂုံသီလခံယူတော့မယ်စိတ်ကအရင်လားနှုတ်ကအရင်လားစိတ်ကအရင်ပဲအကုန်လုံးမနောကံကစလားမစလားမနောကံကစလိုက်တာစိတ်ကလေးအတွေးကြံလေးကကောင်းတာလေးကိုတွေးကြံသမေဆိုတော့ပြောတဲ့စကားလေးကကောင်းတာပြောလားမကောင်းတာပြောလားစိတ်ကလေးကနေပြီးတော့ကောင်းတာလေးလုပ်မယ်လို့တွေးကြံလိုက်တဲ့ကအလုပ်လေးကပါလုပ်ပါပါ
င်းတာလို့အဲ့တော့ကောင်းတာတွေးနေကောင်းတာလုပ်တယ်ကောင်းတာပြောတယ်ကောင်းတာလုပ်တယ်ဆိုအဲ့ဒီကံတွေကကုသိုလ်ကံလားအကုသိုလ်ကုသိုလ်ကံဒါဆိုရင်ရောပြန်လာမယ်မကောင်းတာတွေးတော့ဘာတွေပြောမကောင်းတဲ့စကားပြောမကောင်းတာတွေးတော့ဘာတွေလုပ်မကောင်းတဲ့အလုပ်တွေလုပ်အဲ့ဒါကြတော့ကုသိုလ်ကံဖြစ်မလားအကုသိုလ်ကံဖြစ်ဒါဆိုရင်ကုသိုလ်ကံအကုသိုလ်ကံဒီမိမိနဲ့ဆိုင်တာသူတစ်ပါးနဲ့ဆိုင်မိမိနဲ့ဆိုင်တာသို့တော့အကုသိုလ်ကံကြတော့ဖယားနဲ့ဆက်တဲ့ကုသိုလ်ကံလုံးလို့မရဘူးလားဖယားနဲ့ဆက်တဲ့ကုသိုလ်ကံတန်ခါနဲ့ဆက်တဲ့ကုသိုလ်ကံမိဘဆရာနဲ့ဆက်တဲ့ကုသိုလ်ကံကုသိုလ်ကံတွေလုံးစရာကြီးအများကြီးရှိပါတယ်ဗျာနောက်ဆုံးဝေယဝေဇလုံးတဲ့ကုသိုလ်ကံမရဘူးလားရတယ်အဲ့တော့ဒုအားလုံးဒီရှိအောင်ရှာနေတဲ့အခါဂွေမရှိတာဂွေရှိအောင်ရှာမယ်အလုံးမရှိတာအလုံးရှိအောင်ရှာမယ်ရှိတဲ့ချမ်းသာကိုရအောင်ရှာနေတယ်ဆိုရင်အရေးကြီးဆုံးကဒီတိုင်းရှာလို့မရဘူးကိုယ့်ရဲ့ကံကိုပေးတဲ့ကုသိုလ်ကံဖြစ်အောင်ကြိုးစားပြီးတော့ရှာဖို့မလိုဘူးလားဘုရားဒါကဘာသာတရားနဲ့ပြောတာအလုံးထဲမှာဆိုရင်လည်းကိုယ့်ရဲ့မနောကံကဒီအလုံးပေါ်မှာလင်းလင်းစားစားနဲ့လုပ်ပင်ဆိုတဲ့စိတ်ကူးလေးမရှိဘဲနဲ့အလုံးထဲမှာစကားပြောရင်ကောင်းတဲ့စကားပြောမလားမကောင်းတဲ့စကားပြောမလားအေးလို့ရင်လည်းကောင်းကောင်းလုပ်မလားမကောင်းမကောင်းလုပ်မလားဒါဆိုရင်အလုံးထဲမှာလည်းပဲမနောကံစိတ်ကောင်းလေးနဲ့ဝစီကံစကားကောင်းလေးနဲ့အလုံးလေးကောင်းကောင်းလုပ်မယ်ဆိုရင်ကံကောင်းလားမကောင်းလားကံဆိုတာအလုံးပဲကံဆိုတာပါဘယ်သူလုံးတဲ့အလုံးမိမိလုံးတဲ့အလုံးတွေကကောင်းတာတွေကျန်တယ်ကောင်းတာတွေပြောတယ်ကောင်းတာတွေလုံးနေဆိုရင်အဲ့ဒါကုသိုလ်ကံဖြစ်သွားပါနဲ့မိမိလုံးတဲ့အလုံးကမကောင်းတာတွေကျန်မယ်မကောင်းတာတွေပြောမယ်မကောင်းတဲ့အလုံးတွေလုံးမယ်ဆိုရင်အဲ့ဒါအကုသိုလ်ကံခေါ်ပါနဲ့ဓမ္မသဘောနဲ့ကြည့်ရင်လည်းအဲ့ဒီကုသိုလ်ကံကကိုယ့်အတွက်ကောင်းကျိုးချမ်းသာပေးတယ်လို့အလုံးထဲမှာလောကသဘောနဲ့ကြည့်မယ်ဆိုရင်အဲ့ဒီလိုအလုံးလုံးတဲ့ပုံကိုအလုံးရှင်ကချစ်ပါတယ်တန်ဖိုးထားပါတယ်ဒီတော့ကံဆိုတာလောကီယာလောကုတ္တရာအကုန်လုံးအကောင်းပြောအကောင်းလုပ်ရင်ကံကောင်းဖြစ်လားမဖြစ်လားဖြစ်ပါတယ်ဒီတော့ရှိအောင်ရှာဖို့ရန်အတွက်နံပါတ်1အားကောင်းရမယ်ကံကောင်းရမယ်ကံတော့ကောင်းပြီနဲ့ဉာဏ်မပါဘဲနဲ့ဆိုရင်ရောပရိသတ်ရဲ့အလုရှင်ကကြိုက်ပါမလားကြိုက်ပါဘူးဗျာဒီအလုကဒီအလုတင်နေနဲ့လာမယ်900လောက်ဆိုတက်ရမှာ900နဲ့မတက်800နဲ့မတက်1000နဲ့မတက်1500နဲ့မတက်ဆိုရင်အလောက်မှဉာဏ်မပါဘူးဆိုရင်အလုရှင်ကအလုခတ်ပါမလားခတ်ပါဘူးဗျာအလုခတ်တိုင်းတော့မှအလုရှင်ကသူလုံးနေတဲ့အလုကဟိုဟာမားလိုက်ဒီဟာမားလိုက်ဟိုဟာပြက်လိုက်ဒီဟာပြောင်းလိုက်ဆိုရင်ဒီလောက်ဉာဏ်မပါတဲ့သူအလုကြာကြာခတ်မှာမလားပါပါဗျာ။ဉာဏ်တော့အရင်မကြည့်ဘူးလား။ကြည့်ပါဗျာ။ကံလေးတစ်ခုလေကောင်းယုံလေးနဲ့ရှိမှုချမ်းသာရမလား။ရပါဗျာ။ပါပါဖို့လို့။ပရိသတ်ရဲ့ကံကိုလေကောင်းအောင်ပြင်ထားတဲ့ဉာဏ်ကလေလွှာပြီးတော့ဉာဏ်လေးနဲ့သုံးမယ်။ဧကံနဲ့ဉာဏ်နဲ့ပြည့်စုံပြီးပြည့်စုံကြတော့လေမရသေးပါဘူး။နောက်ထပ်ပါပါရအောင်မယ်။ဝရိယတရားကလေတက်ကြွနေတဲ့ကြပ်ဖားကိုဖြစ်နေဖို့တို့တယ်တဲ့။တိုက်ရတယ်ကြရတော့လွတ်ပေးလိုက်ပါတော့အခွတ်တော်ပဲခုတ်ပင်ဆိုရကြည့်အခုလေးသူများနိုင်ငံမှာလာလို့ဟာလာဒီတကားနဲ့မလကင်းမိုးလေးဆိုရင်အလုပ်ပတနာကြီးဆွားမရဟာမာနာကြီးပါဗျာခင်အလုံး9နိုင်ဝင်ရတဲ့အလုပ်ရှိတဲ့6နိုင်ရှိမယ်9နိုင်ရှိမယ်10နိုင်ရှိမယ်ခင်ကိုကမနက်ကင်းအလုပ်ကဒီအချိန်သွားရမယ်ဆိုရင်ညအလုပ်ပြန်တဲ့အချိန်စောစောလေးစားစောစောလေးအိမ်မရဘူးလားအမှန်တမ်းပြောကြ၊မှန်တမ်းပြောကြ၊မြင်မြင်မှန်မှန်ပြောတဲ့လူတွေမြင်မြင်ချမ်းသာကြပါစေ၊ဒိန်တဲ့လူတွေတသက်လုံးဆင်းရဲကြပါစေ။ရပ်ပါဗျာ၊စောစောအိတ်တာများလား၊သကောင်းကျော်ကြီးတယ်လီဖုန်းပွက်တာများလား။ဒီလိုကိုမရဘူး၊ဒါကြဲဆင်းရဲပါစေဆိုတော့ကြောက်တာ။ဟုတ်လား။အဲ့ဒါသကောင်းကျော်ကြီးပွက်ချင်တယ်လို့ပြောတဲ့ခင်ဗျားတို့ကိုတရားဆွမဲ့သူရှိလား။မရှိပါဘူး။ဒါမလို့အဲ့သကောင်းကျော်ဒီပုတ်လိုက်တဲ့မျက်လုံးကြီးကမနှက်ခင်းကြတော့ထားရမယ်ခြင်းကလို့သေးလားကံကောင်းမှုနေတာမနှက်ခင်းကြရင်ချောင်းလိုက်သူအဒုက္ခပဲလို့အဒုက္ခမလို့ညနာမသိနေဘောမတိုင်းနေဘောဘောဘောပရိသတ်တွေကလည်းအထက်ဆရာဘွားရောက်ရောက်ရမှာဒါကြတဲ့သွားလိုက်တာမလီအလုံးမသွားခင်ညာဖယားကရှိခိုးပြစ်တာများလားရှိမခိုးပြစ်တာများဟောဘာဖြစ်လို့အဲ့ဟာနောက်ကြနေတဲ့ကပြလောင်ခန့်တော့ဒါပဲလို့ဘုရားမှာသာဆိုတော့ဘုရားသာရှိဘုရားစိတ်ထဲမှာတော့ကောင်းရင်လား
စေတနာတော်ပရိသတ်ဘုရားတော်ရှိမကုန်ဓမ္မတော်ပါလေချင်းလေးဆွဲအညာသောဘုရားဘုရားတော်လေးကျက်တို့ရည်ညနေတလပတ်ကြောင်းနော်စိတ်နဲ့ပြောရင်ပြောခဲ့ဘူးခလားအဲ့တော့ပြောကျင်တာကဝရိယသည်အရေးမကြီးဘူးလားကြီးပါဗျာကံဘလောက်ကောင်းအောင်လုပ်တာလုပ်တာဉာဏ်ဉာဏ်တတ်နေတဲ့ဘလောက်ပဲအလုပ်ရှင်ကျက်အောင်လုပ်လို့ဝရိယကျော့လို့တကားပိတ်လို့အလုပ်ပြုတ်သွားတဲ့လူတွေအမလီကျောက်ကအကုန်ကြားပြီးသားကြားပြီးသားဓမ္မတိကဆိုအကုန်လိလာကြတယ်အဲ့ဒါကြိုးပြောတာမှန်လားမှန်လားပါပါပါပြိဿရေအဲ့ဒါပဲမြန်မာတွေကလေစောစောပဲလာတော့တော့စင်ဖမ်းမယ်ကြောက်ဖမ်းမယ်အမလီတနေတဲ့နေရောမှမြည်ဝင်မယ်ကွာအိမ်ဆောင်မယ်ကွာဆိုင်ကလေးကကျွဝင်တော့မယ်ကွာပြန်ရင်စီးပြန်မယ်ကွာပြိဿရေကြီးလေးရောက်ရတဲ့ကတယ်လီဖုန်းတစ်လုံးနဲ့ပဲရွာလဲပြီးတော့မတကင်းမုံမလင်းနဲ့အလုံးမပြုတ်တာအများကြီးအလုံးပြုတ်တာအများကြီးရှိလားမရှိလားရှိပါပါပါအဲ့ဒါဝရိယကလည်းတက်ကြွပါတဲ့ကံရင်ညံရင်ဝရိယသုံးချက်ပေါင်းပြီဆိုရင်တော့အလုတ်ကိုတော့ရောက်မသွားနိုင်ဘူးလားအလုတ်ရောက်သွားနိုင်တော့တဏိတာအလုံးလုံးအခုဆိုရင်တဏိကိုဒုက္ခဘယ်လောက်ရအောင်လောက်ရ380 360 ဟုတ်ကဲ့အဲ့360အနေအလုတ်ဆီအနေလက်ခံနေတိုးပေးတာမလိုချင်ဘူးလားဟုတ်ဒါဆိုရင်ပရိသတ်ကြီးကံဉာဏ်ဝရိယ၃ပါးဆိုတော့အလုတ်လေးရောက်တဏိတည်းအလုံးလုံးဒါအလုတ်ဆီအ360ရအဲ့ဒါလေးနဲ့ပဲကျင်နိုင်ရင်ကျင်နိုင်ရင်နဲ့ပြီးနေရင်ရှိတဲ့ချမ်းသာကြီးကမြန်မြန်ရှိမလားဖြည်းဖြည်းရှိမလားဖြည်းဖြည်းရှိပါဗျာဒါဆိုရင်မြန်မြန်ရှိကျင်တာလားဖြည်းဖြည်းရှိတယ်မြန်မြန်ရှိပါဗျာဟောရှိကျင်တာလည်းမြန်မြန်ရှိတယ်ဘာလို့ပါအိုက်စိတ်လေးရှိတာပဲဝန်တာလားပါပဲဒါဆိုရင်နဲ့အလုရှင်ကဒီကောင်းလေးတော်လိုက်တာဒီကောင်းမလေးတော်လိုက်တာသူအလုကိုကြောက်ကျင်နေအတိကျလည်းဘီယူဆိုင်လုပ်တယ်မတားပရိသတ်ရေကျုပ်အလုရှင်ဘုံကျုပ်ကြောင်းနိုင်ဆရာတော်မှလေကျောင်းမှာဘုံဘုံကျောင်းမှာဆိုရင်ဆွမ်းသာကျောင်းမှာခတ်တာဘုံဘုံကျောင်းကိုယ်ဒီဦးစင်းကြီးဆုံးမချက်ရဘူးဘုံနန်းကြီးအကုန်ခတ်တယ်ဒီကလေးကကျုံသားတယ်ဒီကလေးကမကျုပ်ဒီကလေးကစေတနာပါတယ်ဒီကလေးကစေတနာမပါအကုန်လုံးကိုမန်နေဂျာတယောက်ကနေမှတ်တမ်းအကုန်ကောင်းတယ်လာကတိုးကြီးရောက်လို့ရှိရင်မင်းစူးစမ်းလိုက်ဟိုမင်းကအလုချင်းအတူတူမင်းကတရားနေတယ်နောက်ကြပါလေကလည်းအစိုးရလေးပြန်အိတ်တယ်ပြီးတော့ပကံလည်းပြီးအောင်မစည်းခဲ့ဘူးပြန်လည်းပြီးအောင်မတက်ခဲ့ကြောင့်မင်းလက်ကမတက်သေးဘူးဘုကောင်ကလက်ကတက်ပြီးဆိုသူရှိတက်ပြီးလဲအမေလက်ကတက်ခြင်းညတော့အတူတူလုံးတဲ့အတူကလက်ကတက်ပြီးသူမတက်တော့ဘွားစီဘွားစီနဲ့ကိုကအလုံးလုံးတော့ဒီချာလုံးတာအလုံးရှင်မပြောနဲ့ကျောင်းမှာခန့်နေကျောင်းတိုင်ခွေးတော်မှာဒီကောင်ကကြီးမြောက်ရမယ်ဒီကောင်ကတော့စောနေနေတယ်ဒီကောင်ကတော့မှဆိုတာရှိလားမရှိလားရှိပါပါဘုရားအဲ့တော့အလုရှင်ကလည်းဒီတိုင်းပဲပေါ့ဒါတော့အလုရှင်ကနှစ်သက်မျက်နှာတန်ဖိုးထားပြီးတော့လက်ကတူပြီးတာလေးကိုမလို့ခြင်းဘူးလားမလို့ပါဘူးလို့လားကိုလို့ခြင်းတာဒါဆိုပရိသတ်ကြီးကာယဉာဏ်ရဝရိယနောက်တစ်ချက်ကပယောဂပယောဂပယောဂဆိုတဲ့စကားလုံးကတို့မြန်မာတွေကကြားဘူးလားမကြားဘူးလားကြောက်နေတယ်မြန်မာနိုင်ငံကပယောဂကြားဘူးလားကဲကြောက်ဘုဘကညိုလေးတွေပြောခြေတော်ကတော့သူစောစောတော့ပေါ်ထားတာကဲပယောဂဆိုတာမြန်မာလိုပြန်ရပါလေဟောရစောတော့ညင်ခုညင်သွားလိုက်တာမဒီဘက်ကကြည့်နေတာမျက်စောင်းတွေ့တာမသိတို့ပြန်မေးလိုက်စမ်းပါသူတို့အရင်မမေးလို့ဒီဘက်ကနေကဲဒီဘက်ကပြောလို့ရတယ်ဒီဘက်ကလူတွေဒုတိယကဘာမှတတ်ဘူးကဲပြောပယောဂဆိုတာမြန်မာလိုပြောရင်ကဲရှိရတဲ့သားကြီးပြောခင်ဗျားတို့ညသားအသိမပါအောင်မယ်နောက်ဘဝရကျတော့တစ်ပတ်900အစင်းနေမယ်ပြောပယောဂဆိုတာဒီဘောင်အင်းရလူတွေကအဲ့ဒီဘုံကြီးအဘိနန်းသိကျူတာမင်းရမဖြေနဲ့လို့ပါလိုက်တော့ဒီနေ့လေးလည်းဖြေကြအောင်လေပယောဂဆိုတာဟမ်အနောက်ချက်ပါဘုရားသာလမ်းအနောက်ချက်ပါဘုရားကဲဒီဘက်ကပြောတယ်ပယောဂဆိုတာအနောက်ချက်ပါတဲ့ဒီဘက်ကမဖြေနဲ့တော့ပြန်ပြန်ပြောထောက်ခံလာကတ်ကွက်လာအကန့်ကွက်ပါလေအဲဆိုအဲ့လိုမျိုးလေးလည်းလာအောင်ကဲကတ်ကွက်ရင်ပြောပယောဂဆိုတာပါလေဟုတ်လားကံတော့ကံကွက်တယ်ဟောရပယောဂတိပါလေခင်ဗျားတို့ပြောကြပါအနောက်ရှက်တယ်ဘုရားတက္ကမကြီးတယောက်ပြောတယ်ဗါတဲ့လေအနောက်ရှက်တယ်ဟုတ်လားဟမ်ခင်ဗျားတို့မြန်မာနိုင်ငံမှာပယောဂမကြားခဲ့ဘူးလားခင်ဗျားတို့ကြားတာပြောပါဦးဘယ်လိုကြားတာ
လူတယောက်တကမတယောက်ဟင်းနဲ့ဘုံလိုက်ကြီးလိုက်ဟောထူလိုက်ထောင်းလိုက်လှုပ်လိုက်ခါလိုက်ဖြစ်နေပါပြောတယ်ဟောပါလို့လေပြောကပြတ်တယ်ဟုတ်လားဟောပြောကပြတ်တော့အဲ့လူကပုံမှန်ဟုတ်သေးလားဘယ်လိုဖြစ်လဲမိုးတလုံးလုံးကြီးတလုံးလုံးညီညီနေသေးလားမဖြစ်ပါဘူးခင်ဗျာမဆိုးကျွတ်သမိန်ကျွတ်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာပုံမှန်ဟုတ်သေးလားဖြစ်ပါတယ်ဟောအဲ့တော့ဘာလို့ခေါ်ပြောတာပါဘုရားဟောအဲ့ဒါဘယောကပယောကဆိုတာပရိသတ်ရဲ့မှတ်တာအမှုအရာယောနှစ်ခုပေါင်းပြောရင်အမှုအရာနဲ့လုံးဆောင်ချက်ယောသောသောနဲ့တက္ကမတယောက်တက္ကတယောက်ဟင်းရနဲ့ကိုသလိုရည်သလိုဖြစ်နေပါလို့ပြောတယ်ပြောတာလည်းလူကောင်းတယောက်ကြီးအဲ့တလိုဖြစ်ပါဘုရားလူကောင်းတယောက်ဒီခုလိုသင်္တိမွေ့မွေ့နဲ့တရားနာပဲလူပေါ်လဲမှာအရှက်သိက္ခာနဲ့နေမင်းအဲ့ဒါလူကောင်းနေနေတာအခုလူပေါင်းများစွာယူပါလူဒီတအုပ်ကြီးပဲအဲ့လိုလူပါပါဘုရားအဲ့ဒါဆိုရင်လူကောင်းရဲ့ရှိရမယ့်အမှုအရာအတိုင်းရှိတဲ့ဆိုအဲ့ဒါကိုပယောကမှန်နေလို့ခေါ်တယ်အဲ့ဒီလိုနေသူဒီကောင်းကောင်းမွန်မွန်ရင်းရင်းနေတိုင်းနဲ့ပြုမှုပြောဆိုတဲ့အတွက်ပယောကပန်နေလို့ခေါ်တယ်အဲ့လိုမဟုတ်ဘဲနဲ့ဘုဒ္ဓလိုရှိသလိုနဲ့တခါတည်းခါသလိုပြုသလိုဖြစ်လာပြီဆိုရင်အဲ့ဒါပယောကပေါက်ပြန်တယ်လို့ခေါ်တယ်။ဘာလို့ခေါ်လဲ။ပယောကပေါက်ပြန်တယ်ဗျာ။တကယ်ဆိုရင်ပယောကမှန်ကန်တဲ့အမှုရာဆိုရင်ပယောကမှန်နေပေါက်ပြန်တဲ့အခါကျတော့ပယောကပေါက်ပြန်တယ်အဲ့ဒါကိုမြန်မာပြည်ကဘာလို့ပြောလဲ။ပယောကကတ်တယ်နဲ့ဟုတ်ပြီနော်။ဒါဆိုရင်အခုစက်ရုံမှာအလုပ်လုပ်တယ်။အတေကျုံစက်ရုံမှာလုပ်တဲ့ဆိုတာအထေကျုံးနဲ့ပတ်သက်လို့တခါနေကြွညွန့်ကျင်ရင်နဲ့အထေကိုဘယ်လိုခေါ်ရမလဲဘယ်လိုချုံရမလဲကျင်းသီးကိုဘယ်လိုတက်ရမလဲအကုန်လုံးသိအောင်လုပ်ပြီးတော့သိတဲ့အတိုင်းလုပ်နေရင်အဲ့ဒီလိုဒီပယောကပန်လာမှာမှန်ပါဗျာဒီတရားရည်ရဆက်ရုံဒီမှာလည်းဒီတိုင်းပေါ့လေသူ့ဆက်ရုံမှာလုံရမယ်အလုပ်ကိုတိထားတယ်တိတဲ့အတိုင်းလည်းလက်တွေ့ကြကြလုပ်နေရင်အဲ့ဒီပုံကိုမပန်ဘူးအဲ့လိုမဟုတ်ဘဲနဲ့လုံးတဲ့အလုံးကအထေရုံမှာလုံးတယ်ပြောတဲ့ဆရာကဘလုံးပွဲကြောင်းပြောတယ်ပြောတဲ့အကြောင်းကသက်စုငင်းကြောင်းပြောတယ်အတကာလေသူငင်းရဘလုံးလုံးမင်းသူကတော့ဘလုံးသူလည်းညွှန်းထုတ်တော့ရချုပ်ချော်ရမျက်လုံးအဲကိုတည်းကဘာကိုကြားနေလဲကိုတည်းကဘာကိုကြားနေလဲသူပြောနေတာအဲ့တော့ပြိတ္တရေကိုလုံးတဲ့အလုံးလေကိုပြောတဲ့စကားနဲ့ထပ်မိတာအဲ့ဒါဆိုရင်ဘာဖြစ်လဲပယောကဘောက်ပြန်နေလေဘာဖြစ်နေလဲအေးပယောကဘောက်ပြန်ပြီဆိုတော့ကျင်ခင်ဗျားတို့မြန်မာနိုင်ငံမှာပယောကကတ်ပြီဆိုရင်မလုပ်ဆရာခေါ်တယ်ဆရာကဟိုမလုပ်လို့ပြောရိုက်တယ်ဗျာအဲရိုက်မှာမောဘာဖြစ်နေလဲပုံမှန်ဟုတ်သေးလားပယောကဘောက်ပြန်လာပြီဆိုရင်ဆရာကနေစိတ်ကြုံတယ်အဲခုထွက်အဆရာပါမနေထွက်ထွက်အဲပယောကကတ်ရင်ဘာလုပ်ခါအခုလည်းပယောကဖောက်ပြန်ရင်မလုပ်ခံဘူး။အဲအဲ့ဒါပဲပယောကကဖောက်ပြန်သွားပြီဆိုရင်ပြိတ္တရဲ့လူတယောက်ကိုကြည့်လိုက်တာနဲ့ပုံမှန်မဟုတ်ရင်အဲ့လိုမှဖြစ်ပါလား။ပယောကဖောက်ပြန်သွားတယ်အခုဘုံဘုံပေါ်ညာဒါခင်ဗျားတို့ကတရားဟောပင့်တာပဲအခုဘုရားဟောတရားကိုဟောနေတာပဲအဲ့လိုမဟုတ်ဘဲနဲ့ဘုန်းကြီးကတရားမဟောဝင်တဲ့အခါလဲပါတယ်ဘုတော်တော်ကသင်တာလဲညာလာဤကိုမှခွင်ဟာလားဆိုကြီးခင်ဗျားတို့ဒီတာဓုခွန်မနာမျက်စောင်းထုတ်မယ်မျက်စောင်းထုတ်ပါဗျာဘုံညော့နေဘုံမို့တော့တချင်းဆိုဘာလို့ဒီဆိုမလားဘုံကြီးပြုတ်ကုန်တချင်းဆိုလေနိုင်တော့ဘုံကြီးလည်းတော့နှခိုင်းဘလုံးဘလုံးနဲ့တချင်းဆိုလေသူတို့မယောကဖောက်ပြန်တော့ပြောဟဲ့အဲ့တော့ပြောနေတာကဘုံကြီးဒီဘုံကြီးအလုတ်မဟုတ်ဘဲနဲ့ဘုံကြီးနဲ့မဟုတ်တဲ့မတူတဲ့အလုတ်ကိုသွားလုံနေရင်အဲ့ဘုံကြီးဘာဖြစ်ပြောကဖောက်ပြန်တယ်ဟုတ်တယ်မဟုတ်လားအဲ့ဒါပဲဒီစက်ရုံမှာလုံတဲ့လူကဒီစက်ရုံနဲ့မလိုက်တဲ့အလုပ်ကိုလုပ်နေတယ်ပြောနေတယ်ဆိုရင်ဘာဖြစ်ပြောကဖောက်ပြန်တယ်အိမ်မှာတက္ကသိုလ်ကြီးတွေကမကြီးတွေအချင်းချင်းကြီးတက္ကသိုလ်ကြီးတွေကတက္ကသိုလ်ကြီးပြောတက္ကသိုလ်ကြီးတက္ကသိုလ်ကြီးတွေကတက္ကသိုလ်ကြီးကအိမ်ကိုအချင်းမှန်မှန်ပြန်ရောက်တာများလားမရောက်တာများလားတည့်ရမရောက်ဘူးခင်ဗျားတို့တွေသိခလို့ရလားမရလားနေရမရောက်ဘူးသိခနိုင်သေးလားလက်လက်ချောလာပြီလက်ခံတော့ရတော့ပုံမှန်မရောက်ရင်ဘာဖြစ်လာမလဲနန်းနန်းနန်းတော့တည့်ရနော်နန်းနန်းတော့တော့တည့်ရတော့ငါတော့ပါနော်လဲဒီကားပြောပြီးအဲ့ကြတော့ပြိဿရေဘာဖြစ်လာဘယောကဖောက်ပြန်လာပြီဆိုတော့ဘယ်သူလဲတွေ့တာ
ေးဆရာလည်းပြည့်စုံလို့ပဲဒကာကြီးဒကာလေးတွေယောဂဖောက်ပြန်တော့ဘယ်သူနဲ့တွေ့ဒကမနဲ့တွေ့ဟဟဒကမနဲ့တွေ့တဲ့အခါဒကမဘယောဂဖောက်ပြန်တော့ဘယ်သူနဲ့တွေ့နင်းငါပြောနေအဲ့နှလုံးမထိုးတဲ့စကားကိုနင်းထိုးတယ်မလို့ဘာဖြစ်လဲနင်းလည်းအဲ့အစီအမလုံးတဲ့စကားလုတ်တယ်ဘာလဲထိုးတယ်နင်းလည်းလုတ်တယ်ဘာဖြစ်လဲဟဟသွားပြီနေရောလုံးဘယောဂဖောက်ပြန်တဲ့အခါကျတော့အဲ့ဒီအိမ်ကြီးပွားပါမလားရှိတဲ့ချမ်းသာနဲ့တော်တော်နီးလာတော်တော်ဝေးလာအေးအဓိကပယောဂအရေးကြီးဆုံးပဲကာယဉာဏ်ရဲ့ဝရိယရဲ့ဘလောက်ကောင်းအောင်ကြိုးစားကြိုးစားပယောဂဖောက်ပြန်သွားပြီတဲ့လူကောင်းတွေနေတန်ရမယ်လူရင်ကြီးတွေနေတန်ရမယ်နေပုံထိုင်ပုံချစ်ပုံမဟုတ်ပဲနဲ့ကောင်းကြီးတွေကောင်းကြီးတွေဆိုရင်လည်းပဲ PTV လို့လို့အာရှီယံလို့လို့အဖာလို့လို့နဲ့သွားတာများလာရင်ရှိတာတက်တော်မှပို့ပြီးတော့ကုန်မသွားဘူးလားဒကမာကြီးဒကမာလေးတွေကလည်းပဲကိုယ်အတိုင်းသာကိုမသိပဲနဲ့တစ်ခါနဲ့ရတဲ့လက်ကဘယ်စီနေမှမသိဘူးအနှလုံးလည်းစီမရှိသုံးလုံးလည်းစီကမ်းမရှိထုံးနေပြီဆိုမှတော့ဘယောကဘာဖြစ်နေလဲပေါ့ပြန်နေတယ်အဲ့ဒါကိုယ်အလေးမရရင်ပေါ့ပြန်လို့လေမရရင်အရိုက်ခံရရင်ပြဿနာမရှိဘူးဗျာဖမ်းရကိုရွှေရဲနဲ့တွေ့တဲ့အခါကျတော့မကုံလို့ရလားဟုတ်ပါဘူးအေးဒါကြောင့်ရှိတဲ့ချမ်းသာလိုချင်ရင်ပယောဂလည်းမှတ်ပါစေဗာလည်းမှတ်ပါစေအမှုရာကောင်းကြီးတွေဝိဒါဖို့မလိုဘူးလားလိုပါတယ်ဗျာကိုယ့်ရဲ့မြန်မာနိုင်ငံကပါလာတဲ့ရည်ရွယ်ချက်တိုင်းမရှိတာကိုရှိအောင်ကြိုးစားပဲရှိတာလေးကိုစွတ်စွတ်ဆောင်းဆောင်းနဲ့တနေ့နဲ့တနေ့တလားနဲ့တလားတနေ့ကိုရင်ငါတို့ဘလောက်တော့စွန့်မိရမှာပေါ့ဆိုတဲ့ဇာကားလေးအတိုင်းလက်တွေ့ဘဝနဲ့ကျင့်သုံးမယ်ဆိုရင်တော့ရသော်ဘုရားမင်းရဲ့ရှိမှုချမ်းသာတဲ့ဒုပရိသတ်ရနိုင်လားမရနိုင်တို့တော့အဲ့ဒီရှိမှုချမ်းသာသည်ကာလီနာကာလံသမယေနသမယံအသက်အရွယ်အချိန်အခါအချိန်အနေပြီးတော့ဒီတက်ရှိအောင်ပြောရင်ဒီလိုအချိန်လေးမှာရအောင်ရှာမှရှိတဲ့ချမ်းသာရမှာဖြစ်ပါတယ်ဒီအချိန်ကြီးကျော်သွားပြီဆိုရင်တနေ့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 ကြီးသွားရင်ရှာလို့ရပါအောင်မလားမရပါဘူးဗျာဒါကြောင့်နံပါတ်1ရှိမှုချမ်းသာရအောင်ရှာပါနံပါတ်1ကပါချမ်းသာကြောနံပါတ်1ပါချမ်းသာဒီတော့ကောင်တော့ဒဗလင်းကုန်လည်းရမှာပေါ့ပါချမ်းသာဘာသာသာပါဗျာဒီမဆိုးတော့ပါသေးတယ်မင်းမဆိုးအလိုလိုပါတာပဲအဲ့အမေပြောတဲ့ဟောပြေဟောပြေသွားပါနံပါတ်1ကဟောပါတယ်ဘောကချမ်းသာကြောမြန်မာလူပြောရင်သုံးဆောင်ခံစားတဲ့ချမ်းသာပြောသုံးဆောင်ခံစားတဲ့ချမ်းသာတိုင်းကတည်းကငါပြာယုံသမုံကိုခံစားနေတဲ့လူပုဂ္ဂိုလ်များသည်ကာလိနာကာလံသမယိနာသမယံတင့်တင့်လျောက်ပတ်ကောင်းမြတ်တဲ့အချိန်ကာလဥပါဒါယအစွဲပြု၍အဓိကမနိအနိယအတ္တောဒုက္ခာနိဒုက္ခချမ်းသာတို့သည်ဣမနိသတ္တရိလေးမျိုးလို့ပါတိတဲ့မြတ်စွာဘုရားမိလိုက်တဲ့ကနံပါတ်1ချမ်းသာရှိတဲ့ချမ်းသာတော်ဒုပရိသတ်ဒီသွားပြီးနံပါတ်1ချမ်းသာပြပြောပါချမ်းသာဒုက္ခချမ်းသာမြန်မာလိုပြန်တော့ပါမယ်သုံးဆောင်ခံစားတဲ့ချမ်းသာပြောအေးမရှိဘဲနဲ့သုံးဆောင်ခံစားလို့ရမလားမရပါဘူးရှိမှာပိုက်ဆံလေးရှိလို့စုမိလိုက်ရင်ကောင်းကောင်းလေးစားလို့မရဘူးလားမရပါဘူး။ကောင်းကောင်းလေးဟုတ်လို့မရဘူးလားမရပါဘူး။အဲ့ဒါကအချိန်ရှားတဲ့နေရာတွေမရောက်ဘူးတဲ့နေရာတွေသွားလို့မရဘူးလားမရပါဘူး။ပိုက်ဆံမရှိဘဲနဲ့ကောင်းကောင်းစားလို့မရပါဘူး။ကောင်းကောင်းဟုတ်လို့မရပါဘူး။ကောင်းကောင်းသွားလို့မရပါဘူး။နံပါတ်1ရှိဖို့ချမ်းသာတာရအောင်ရှာရင်မင်းတို့ရအောင်ရှာရင်းနဲ့ပဲအချိန်မကုန်နေတဲ့နံပါတ်1ဘောဂကုကသုံးဆောင်ခံစားတဲ့ချမ်းသာကိုလည်းမင်းတို့ခံစားကြပါဘယ်သူရှာတာဘယ်သူပြန်စားတာကိုရှာတာပဲကိုသုံးဆောင်ခံစားပါတဲ့ဘယ်လိုခံစားမလဲတို့တရားနာပိဋကဟောဒီခန္ဓာကြီးနဲ့ပဲဒုပရိသတ်ရှိတဲ့ချမ်းသာမရှာခဲ့ရဘူးရှာရပါဗျာနေဖို့လို့အလုံးမစင်မဲနဲ့ရလားမရပါဘူးဗျာဘိုးရောအလုံးမစင်ဖို့ရလားမရပါဘူးဗျာအေးဘာအကြောင်းမှမပြောနဲ့အလုံးတရက်မစင်ရင်တရက်လုခမရပါဘူးအလုံးတရက်စင်ရင်တရက်လုခရပါတယ်ဒီတော့ရှိမှုချမ်းသာကိုရှာတဲ့နေရာမှာဒီခန္ဓာကြီးကနေဖို့မရှောင်းဘိုးရောမရှောင်းအခုဆိုရင်နိုင်ငံတော်မရှောင်းဘူးဒီနိုင်ငံအထိလာပြီးတော့ရှာနေရ
ရှားနေတဲ့ခန္ဓာကိုယ်ကြီးကနဲ့ဘဒဝီအဘောတေဇောဝါရောတက်ကြီး၄ပါးနဲ့ဖွဲ့စည်းတာဖြစ်တဲ့အတွက်ကြောင့်နဲ့တက်ကြီး၄ပါးဖောက်ပြန်တာတော့အခါကျတော့ဖြာတာနာတာခေါင်းလိုက်တာဗိုက်နာတာဝမ်းလျှော့တာစသည်ဖြင့်ယောဂတွေဖြစ်ဘူးဖြစ်ပါသေးတယ်ဖောက်အားတွေကောင်းဖို့မလိုဘူးဖြစ်ပါသေးတယ်အဲဒါရှားရင်းနဲ့အချိန်မကုန်နဲ့တဲ့ဟောဒီခန္ဓာကိုယ်ကြီးတောင့်တောင့်တင်းတင်းကြမ်းကြမ်းမာမာတန်တန်ဆွမ်းဆွမ်းရှာနိုင်ဖို့ဘောဂဒုက္ခသုံးဆောင်ခံစားတဲ့ချမ်းသာလေးကိုလည်းမင်းတို့ရအောင်ခံစားပြီးတော့ရှာပါသုံးဆောင်ခံစားတဲ့ချမ်းသာရဖို့အတွက်အာဟာရကောင်းကောင်းစားဖို့မလိုဘူးလားလိုပါပါခင်ဗျာစိတ်ဝါကောင်းကောင်းပြည့်ဝဖို့မလိုဘူးလားလိုပါပါခင်ဗျာအခုစားပြည့်လားစားပြည့်ပါခင်ဗျာစားရမယ်နော်ရှာနေရှာတာပေါ့ရှာနေတဲ့ဒီကန္နာကိုကြမ်းကြမ်းမာမာတန်တန်ဆွမ်းဆွမ်းရှာနိုင်ဖို့အရာအတွက်သူ့ကိုလည်းလိုအပ်တဲ့စေဝါသက်စာအာဟာရကျွေးဖို့မလိုဘူးလိုပါပါခင်ဗျာတချို့ကရှာတော့ရှာတယ်နော်ရှာပြီးတော့ရလာပြီးစုမိလာပြီးဆိုရင်စုတာလည်းပဲကျွေးဖို့ကောင်းတယ်သို့တော့တချို့ကဘလောက်အကြည့်လဲဆိုရင်စုတော့ဆိုရင်အနက်ခံပြီးတော့ကိုစုတာမရှိဘူးလိုပါပါခင်ဗျာတချို့ကြောင့်လည်းတော်လုံးလိုက်တာရှာလဲရှာလဲစုလဲစုလဲစုတာမှကျမ်းမာရင်မကောင်းရင်တော့စီးကန်းသွားခြင်းမှသွားမှာဟဲ့မြမာချင်းချင်းငါခေါင်းကိုက်များတော့၃ရက်လောက်ရှိပြီတော့မစင်းတော့ရင်ကောင်းမလဲမသိဘူးဆိုပြီးတော့အချင်းချင်းပြောတဲ့စီးလေးပဲဝင်တော့တာလည်းရောမရှိဘူးလားမရှိပါဘူး။အေးကန်ကောင်းတာတကူကတော့အခုအလုံးဝင်နေဆိုရင်အရှုံးအားနဲ့မပေးဘူးလားပေးပါကျမ်းမာရင်အထမဲ့ကုသခွင့်မရဘူးလားမရပါဘူးဗျာ။အင်းတော်သေးတာပေါ့အဲ့တော့ပြောနေတာကသုံးဆောင်ခံစားတဲ့ချမ်းသာတဲ့ကောင်းကောင်းလေးစားရရင်အဆင်မပြေဘူးလားပြေပါတယ်ဗျာ။လှလာလေးဝတ်ရရင်သဘောမကျဘူးလားပြေပါတယ်ဗျာ။ဩလှလာလေးနဲ့ကြွားရရင်တော့သဘောမကျဘူးလားပြေပါတယ်ဗျာ။မြမလူမျိုးကအကြွားဝါဒနာပါလားမပါလားပါပါတယ်ဗျာ။ဩဒီနိုင်ငံရောက်တော့လေကြွားတော့မယ်လားပါပါတယ်ဗျာ။လက်ကောက်လေးများအများကြီးဝင်နေတဲ့ကမာလေးဆိုတက်ကောက်လေးတချို့ဘာမှလည်းမဟုတ်ဟေးအိုက်လိုက်တော့ဟေးလက်ကခါကြရည်ဟန်းတက္ကရာလေးဘာမှမဟုတ်သူလည်းအိုက်ခွလိုက်တော့ဟေးအိုက်လိုက်တော့ဟေးလူကြောက်မအောင်ဟေးအမားတော့ဒီကလက်ကောက်ကတချို့ချင်းလူပြင်းအောင်တော့ဟန်းအဲ့တော့ဟိုဘက်ကဆွေးကြုံပါလာတဲ့ကမာလေးအလျှော်ပြူခုပါရဲ့ငါမင်းတို့ဘုံကြောင်းထဲမှာဟေးခဏကြီးစီးပြီးခဏကြီးစီးပြတ်ချွတ်တော့လဲဆိုဆွေးကြုံရလည်းပြန်တွေ့လောင်းတွေ့လောင်းနဲ့အမားတော့မဟေးစီးလို့ရအောင်လီငေးကြီးတယ်မဟေးချွတ်လိုက်ဘယ်မလေးချွတ်လိုက်မလေးချွတ်ကချင်းကနေတာအကုန်ဒီဆွေးကြုံဒူမနေမချင်းတကလည်းကြွားတယ်ဟုတ်လားအဲ့တော့ဘာပဲပြောပြောခုကြွားတော့အောင်ရှိတိုင်းတော့ကြွားလို့မရဘူးလားအဲ့တော့ကြွားတဲ့လူအပြစ်ပြောစရာတိုးလားသူ့လိုကြွားခြင်းကိုလည်းကြွားလို့ရအောင်ရှာတာပေါ့ဟုတ်လားမဟုတ်လားအဲ့တော့သုံးဆောင်ခံစားတဲ့ချမ်းသာရဖို့ရအတွက်ပရိသတ်စာနီလေးညက်ဆောင်ပြန်ပိတ်ထားတယ်ဒီကနာကိုကောင်းကောင်းမစားရင်မှန်မှန်မအိပ်ရင်ခန့်ခန့်ညာညာမဟုတ်ရင်ပြိတ္တအစဉ်ပြေပါမလားမပြေပါဘူးခင်ဗျာသို့တော့ငင်းငံပြီးတော့ဘောဂသူကဘုရားဟောတာနဲ့သုံးဆောင်ခံစားတဲ့ချမ်းသာရအောင်ရှာလို့ဟောတာနဲ့တို့ကတော့မနဲ့မဘုန်းကြီးဟောတဲ့တရားတွေတွဲပြီးကွာနေတိုင်းဝါသားပြီးကျက်သားကျက်သားပြီးငားနဲ့စားမယ်လို့ဖြစ်ပါမလားမဖြစ်ပါဘူးခင်ဗျာဟောအဲ့ဒါဆိုပြိတ္တစားတဲ့ဘောဂသူကချမ်းသာလေးကိုပြောမယ်လိုက်စုံစာလေးစာပါစာလေးစာပါခါလေးထားပါခါလေးထားပါလူလေးလူပါလူလေးလူပါဆိုကြည့်စာလေးစာပါခါလေးထားပါလူလေးလူပါဒီကနာကိုရင်းနဲ့ဒီဘုံမိုးရမရှောင်အလုတ်ဆင်းနေရတဲ့အတွက်ဒီကနာကိုရှိအမယ်ခေါ်အားဒီပြေဝနေဖို့ရန်အတွက်အာရရှိတဲ့စေဝါဒသစားဖို့မလိုဘူးလားမလိုပါဘူးခင်ဗျာမြတ်စွာဘုရားနဲ့မစားဘဲနဲ့စုလို့ခိုင်းသလားစားခိုင်းတာစားတဲ့စားတိုက်တဲ့စေဝါဒသအာရစားပါတဲ့ဒါကြောင့်စားလေစားပါတို့တော့ကြည်လိုက်စို့စားသမယမစင်စားသမယမစင်ထာသမယပသိကေစားသမယလူသမီးကုသိုလ်အပင်လူသမီးကုသိုလ်အပင်စာသမီးဘာဖြစ်လဲဟောလက်ခံရလားဆိုတော့ပါစာမောင်ငါတပွဲတဲ့စာလားအမှန်တရားလေးနှမျိုးလုံးစာလားမစာလားသုံးမျိုးကျွင်းရောစာပါအလကားရရင်ပြီးပါတယ်
ဟဲ့မွေးကဟဲ့မွေးကတပွဲဆောင်မှာကြာတန်းချက်ရှိတယ်ပြန်ချက်ချက်ဆက်ချက်ဟာမွေးကပြန်နေတယ်ဟာတပါကျိုးသေးတယ်မသိဘူးလိုက်ရှာတယ်ဘာမှမရတော့ဒီပလေးလေးတပလေးတော့အဲ့တော့ပြောနေတာစားလေစားပါတဲ့စားတယ်မြတ်ပါတဲ့မစင်းနဲ့အဲ့စားတာနဲ့မွေးကအခုချောင်းသာကြီးစားတယ်ဆိုခေါဏလာကြီးရှင်းသာကြီးကိုနာကြီးဆယ်သာကြီးဆက်တနာကြီးနားနာကြီးတော့ကြာသွားတော့အဲ့ပိုက်ထဲကမွေးကဘာဖြစ်တော့ မစင်ဖြစ်သွားတယ်အဲ့ဒီမွေးကဝေစားတာလားအလကားစားတယ်မွေးအလကားရတာလည်းမွေးငါလေးဖြစ်တာလားငါမစုံငါတင်းထောင်းမှမလို့မနဲ့ဒီအောက်ကားမယ်လို့အောက်မယ်လို့ပါလားပါပါဘုရားဟောဘာလို့လဲမစင်ဖြစ်မှာလည်းပါလို့ဆောရတာပဲဒါကြောင့်စားလေးစားပါဆိုတာဖိသိုက်စားတဲ့အခါမှာကိုယ်နဲ့ကျမ်းမာရေးနဲ့လိုက်ပတ်တဲ့အစာအာဟာရကိုစားပြအောင်စားတဲ့ အဲ့လိုမျိုးနဲ့ကြွားစားတယ်မစားပါနဲ့တကြွားစားတော့စားတယ်မစားစားနဲ့ကြွားစားစားတယ်တတလုံးမပေါက်ခဲ့တဲ့နှလုံးသုံးလုံးကလေလူမသိဘူးတကယ်တော့ပြန်ပေါက်ပြီးစေဟေးဒီနေ့အစင်းနဲ့တောင်းရင်လာတက်တက်နဲ့ရက်တက်နဲ့ခိုးလာတာတတလုံးကတသိန်းတော့ကုန်နေပြီတသောင်းပေါင်းလာပေါက်တာဒီနဲ့စားကြမယ်ဆိုခေါ်နေတာသွားရပရိသတ်ကြီးကြွားစားစားတာ အဲ့ဒါတော့လည်းအဲ့လိုနေပြန်ဆိုရင်ရိုးရိုးမစားဘူးရိုးရိုးမသွားဘူးတခါလေးကိုယ်ညမာရှိတဲ့ညမာရှိဆုပေါင်းနေတာအချင်းချင်းတို့ကဟိုကောင်စားတာတွေဝတ်တခါလေးဒီဘက်ကနေဝဲရှောက်ဘယ်သူမှမမေးသေးတဲ့ဘက်ကနေပြန်ရှောက်ဟဲ့အမဝတ်စားသေးတယ်ပဲသားလည်းအင်းပေါ့တယ် ဟိုတယ်တော့ဘောအမအားကြလိုက်တာကျွန်တော်ကတကောင်မလေးမမလို့မလို့ဘုသူ့ဘောလေးခဏခဏပေါ်တော့ဘောခဏဟိုတယ်လေးများနေတော့သွားတာတော့တိတ်မရှိတော့ပါဘူးအဲတခါသွားတာကြွားတာအဲ့တော့ပြောချင်တာကစားလေးစားပါဆိုကျမ်းမာရေးနဲ့ညီပြီးတော့လိုအပ်တာကိုစားတဲ့ဖြုံးစားမစားနဲ့သုံးစားစားရတယ်အစားလေစားတယ်ဗျာဘာဖြစ်လဲဝတ်သားရင်းနဲ့ဟိုတယ်တက်စားနဲ့ အချိန်နဲ့ငါးနိုင်လောက်ဆိုမစင်ဖြစ်တာပဲဘေးမှမသွားဘဲအင်္ဂါမပြည့်ရေတို့စရာနဲ့စားနေငါးနိုင်လောက်ဆိုမဖြစ်တာနဲ့မစင်ဖြစ်တာပဲဒါကြောင့်စားလဲစားပါတဲ့တို့တော့စားသမ्याကမစင်ဖြစ်မှဖြစ်တဲ့အတွက်လိုအပ်တဲ့အာဟာရအတွက်တော့စားပါကြွားစားမစားနဲ့ဖြုံးစားမစားနဲ့သုံးစားစားပါအဲ့ဒါဘောကသုခအခုတော်တော်များများသုံးစားစားတာများလားဖြုံးစားစားတာများလားဖြုံးစားစားတယ်များ ဘာဖြစ်လဲ။အင်းချမ်းသာကြတယ်ဗျာ။ဒီပါဦး။ဟိုချမ်းသာကြတော့လိုချင်လားမလိုချင်လား။မလိုချင်ပါဘူးဗျာ။ဟိုပြတ်ပြေးလိုချင်တာလားမြင်မြန်လိုချင်လား။မြန်မြန်လိုချင်ပါဗျာ။ဟိုအခုညချမ်းသာမယ်ဆိုရင်။ချမ်းသာပါဗျာ။ဟာဒီနေ့ဘယ်လောက်လောက်ဒီချမ်းသာကြ။ဟိုတိုက်တလုံးဆိုတော်ပြီလား။တော်ပါဗျာ။ဟောမတော်ဘူး။နှလုံးဆိုရင်ဟော။တော်ပါဗျာ။ဟေးကွာတိုက်50အလုံး 50 ပြီးမြင်ငါကြောင်းလာဘုန်းကြီးဝတ်ကျောင်းမှာတော့ဆောင်း50ရှိတယ်အဲ့တော့ဘယ်တိုင်း3စား4စား3စားစားပါ4စားမစားနေအဲ့ဒါဘောကဒုက္ခခံစားတဲ့ရှိတဲ့ချမ်းသာဟုတ်ပြီလားစားသမ्या မစင်ဖြစ်သွားပါဟောစားလဲစားမှာပြီးတော့ဆိုတော့ဗာပြောတာဖာလဲဖာပါ စားရမယ်ဆိုတော့လည်းကိုယ့်ရဲ့အရေးပေါ်ပြဿနာတွေအတွက်ထားဖို့လည်းမလိုဘူးလားမလိုပါဘူးဗျာဒီနိုင်ငံလည်းပြဿနာဒီသာမနေလားနေပါတယ်ဗျာနေတယ်အစင်းမပြေမပြေသလောက်မပြေးရဘူးလားပြေးရပါတယ်ဗျာပြေးရတယ်ဒါကြောင့်အရေးပေါ်အတွက်ကျမကြီးအရေးပေါ်ကိုကိုရေတို့နဲ့တွေ့ရင်လည်းပြေးရမယ်အရေးပေါ်အယောပေးတွေကအများကြီးရှိတဲ့အတွက်ပြည်သူတွေစားလဲစားပါနောက်တဲ့သကလုံးလေးကတ်လိုက်ပါပြီလားထားလဲထားပါ အဲ့တော့ထားလဲထားပါဆိုတော့ခွန်ကြီးကညအခေါ်တော့ဟေးညကြီးဘာမလုပ်တော့ဘာမသုံးတော့ဘယ်သူမှလာလူမကန်နဲ့လူလည်းမလို့ဘယ်ဘုန်းကြီးလာလာငါတို့စီမလာခဲ့နဲ့အဲ့လိုလည်းမလုပ်နိုင်ဘူးဟဲ့ထားလဲထားပါရဲ့တော့ပါထားသမ्या မတည်ခင်ပြောထားသမ्या ကျဲသလောက်ထားမတည်ခင်မဲ့ထားမှတည်ယူသွားလို့ရမရပါဗျာ เออกว่าเงินๆเนี่ยตีซ้อมไปเสร็จอยู่ตั้วลงไม่ย่านอยู่หมดกูท้าทะเนี่ยบดูอยู่ซ้อมมาเลยบดูอยู่ซ้อมมาเลยกูเนี่ยกั่นกองเนี่ยอยู่ตั้วมั้ยได้จ้ะเยอะจิตาก็ท้าတော့ท้าย่ามั้ยปะท้าโลย่ามั้ยไม่ย่าโตก็อกုံลงท้าย่ามาขอให้ล่ะครับท้าทะเนี่ยที่บะลောက်เลยไม่ตีเกินแม้ตีอยู่ตั้วลงไม่ย่านเนี่ยด้วยอี้บ่อด้วยท้าเต้นท้าไดท้าก็တော့ท้ามา
အဲ့ဒါဘောဂဒုက္ခသုံးဆောင်ခံစားတဲ့ချမ်းသာကိုရှာတဲ့နေရာမှာအဲ့လိုမျိုးသွားရမယ်။နောက်တဲ့ကြတော့ဇာလေဇာတာဖာလေဖာတာလူလေလူပါ။ရပြီလား။ရံစုံဇာတဏ္ဍပစင်ဖာတဏ္ဍပတိခင်လူတဏ္ဍကုသောအပင်လူလဲလူပါ။လူလဲလူပါဆိုရက်စွာဘုရားကအကုန်လုံးလူခိုင်းတာမင်းတို့စားတဲ့စားတဲ့ကြောင့်စားထားတဲ့နောင်လည်းထားအဲ့အဲ့ဒီနေရာဒီမှာကိုစွားနိုင်တယ်လို့ကိုနိုင်တယ်လို့လေးဝင်လဲဒါနာကောင်းမှုကုသိုလ်အနေနဲ့ဒါနနဲ့ကံကိုမြင့်တဲ့အနေနဲ့လူနိုင်တယ်လို့လေးလူပါအကုန်လုံးလူခိုင်းတာဟုတ်ရဲ့လားမှန်ပါဗျာဘယ်လိုလူခိုင်းလဲကိုမနိုင်တာမလူနဲ့ဒါနာကုသိုလ်ဆိုကိုမလူနိုင်တာမလူနဲ့လူနိုင်တာလေးကိုလူပြီးပီတိဖြစ်ဖို့မလူလားလူပါဗျာအဲ့ရအဲ့ဒီမှာနောက်ကပါဗျာလူသမ ्या ကုသိုလ်အပင်လူသမ ्या ကပါလူပါဗျာလူသမ ्या ကကုသိုလ်အပင်ပဲတဲ့ကုသိုလ်အပင်ကြီးစိုက်လိုက်တဲ့အတွက်ကြောင့်အဲ့ဒီကုသိုလ်အပင်ကြီးကတိလာမဲ့အသီးကြီးလူချမ်းသာနဲ့တူတဲ့အသည်လက်ချမ်းသာအသည်မြမချမ်းသာအသည်နိဗ္ဗာန်ချမ်းသာအသည်စသည်ဖြင့်ချမ်းသာ၏ကုသိုလ်ကပေးတာမပေးလားပေးပါဗျာဒါဆိုရင်ဒုတိယနာပိဋကချမ်းသာလူခြင်းနေဆိုရင်အဲ့ဒီဘောဂဒုက္ခတွေကနေပြီးတော့လူချမ်းသာလက်ချမ်းသာနိဗ္ဗာန်ချမ်းသာရဖို့ရန်အတွက်ပရိသတ်အလူလေးနဲ့ပါဖို့မလိုဘူးလားလိုပါဗျာမိမိလူနေလိုက်တဲ့အလူဒီမှာအပင်စိုက်တာနဲ့ကုသိုလ်အပင်စိုက်တာဖြစ်တဲ့အတွက်ကုသိုလ်ကံရှိတဲ့လူအတွက်ကုသိုလ်ကံရဲ့အကျိုးအနေနဲ့လူဘဝချမ်းသာတန်ត្រာချမ်းသာအပြည့်စုံဥစ္စာချမ်းသာလူနဲ့နိဗ္ဗာန်ချမ်းသာကိုချမ်းသာစိတ်ချမ်းသာချမ်းသာတွေမရနိုင်ဘူးလားရပါပါဗျာဒီကနေ့ခရင်သင်္ကန်းကတ်တဲ့တဲ့ဘာပင်စိုက်တာလဲပရိသင်္ကန်းတစ်စုံဒီထဲမှာတွေ့တယ်200တဲ့ဟုတ်လားကဲ200ကကိုတူးထဲမှာလူနေဦးတယ်တကယ်ချင်းဒုနည်းအောင်တရားတရားလူကြမယ်သင်္ကန်းတစ်စုံကတ်လို့မရဘူးလားမနိုင်တာမလုံးနဲ့တော့အလူစွာလူပြီးရင်ပီတိဖြစ်မှာပေါ့။အာငါငါတို့နှစ်ယောက်တည်းမနိုင်ဘူးတကယ်ကြီးနေလဲကျဲပါဦးရင်နေလဲကျဲပါဒုတိယတရား90သင်္ကန်းတစ်စုံမရဘူး။မှန်ပါဗျာ။လူပြီးသမျှလေးဒီပီတိလေးကြာအောင်မဲလို့မနိုင်တာမလူနဲ့တဲ့။အဲ့ဒါဆိုရင်မာပင်ဆိုင်လိုက်တာ။ပရိသတ်ရဲ့အဲ့ဒလိုသာစနစ်တရားလေးနဲ့စားလဲစားမယ်ထားလဲထားမယ်လူလဲလူမယ်စားသမ ्या မစဉ်ဖြစ်မှာဖြစ်တဲ့အတွက်ကြောင့်အကုန်လုံးလည်းစားလို့မရဖြုံးစားမစားပါနဲ့သုံးစားစားပါထားသမ ्या ကလည်းမတည်ခင်လေးပဲထားရမှဖြစ်တဲ့အတွက်တည်ယူသွားလို့မရနိုင်ဒါကြောင့်မစားရမသောက်ရမလူရအကုန်လုံးထားတာလည်းမလုံးကြပါနဲ့စွမ်းနိုင်သမ ्या တရားလက်နဲ့တနာပြပြီးတော့စွမ်းနိုင်ကအကြောင်းစင်ပြည့်စင်လေးပါးလေးကိုလှူလိုက်မယ်ဆိုရင်အဲ့ဒီလှူလိုက်တဲ့အလူမှန်သမ ्या ကကုသိုလ်အပင်စိုက်တာဖြစ်တဲ့အတွက်ကြောင့်ကုသိုလ်အပင်ကြီးစိုက်လိုက်တဲ့ကုသိုလ်ရှင်အာလုံးတို့သည်ကုသိုလ်ရဲ့ချမ်းသာဖြစ်တဲ့လူချမ်းသာ၊နတ်ချမ်းသာ၊နိဗ္ဗာန်ချမ်းသာချမ်းသာမျိုးစုံရပါမယ်လို့ဘဂဝါဘုန်းတော်ချုပ်ပါသခင်မယားရှင်ကိုရောင်ရဲ့ရည်သည်အဝဇာကရုဏာရှိသောမေတ္တာအားဖြင့်မိန်ကြားတော်မူခဲ့ပါသည်တည်းသည်ဒီနေ့ချမ်းသာဘယ်နှမျိုးပြီးပြီလဲချမ်းသာဘယ်နှမျိုးပြောထားလဲတနာ ਈ ထိုးတော့မယ်6မိနစ်ပဲလို့တော့တယ်နောက်နှမျိုးကိုနောက်တစ်ခေါက်မှခေါ်ရင်မကောင်းဘူးလားမရပါဘူးဟမ်တနာ ਈ ထိုးတော့မယ်မပြောင်းရင်သေးဘူးလားမပြောင်းဘူးဗျာဟုတ်ခင်ဗျားတို့ကလည်းမပြောင်းရင်တော့ကျုပ်ကမနက်9နာရီကတပွဲနေ့ကင်းတနာ ਈ နေဘူးကြီးနဲ့ဟောရတာတပွဲအခုတပွဲတတိယသုံးပွဲဗျာမတနာဘူးလားတနာရီတော့ကြောက်မယ်အဲ့ဒါနံပါတ်3ကမာချမ်းသာလဲပြောပါဠိလိုအာနမယဒုက္ခမြန်မာလိုပြောရင်ကျွေးခင်းတဲ့ချမ်းသာပြောသိအရေးကြီးတယ်နော်ပြည်သားကြီးတကယ်သာသူများအကျွေးကိုငါပြန်ဆက်မှာဆိုတဲ့စိတ်ထားနဲ့သာယူထားပြီဆိုရင်အဲ့ဒီအကျွေးကပရိသတ်ကိုစိတ်ကိုအမြင်တိုးနေတာနဲ့မတူဘူးလားတူပါဘူးဗျာ။လာကုန်ပြီ။လာကုန်တော့မယ်ဒုက္ခပဲ။ဒီလားလဲငါသူ့ကျွေးကိုမပင်နိုင်သေးဘူး။ဒီလားလဲအဆင်မပြေဘူး။ကိုစိတ်နဲ့ကိုမပင်ပန်းနိုင်ဘူးလား။ပင်ပန်းနိုင်ပါဗျာ။
ပြီးနိုင်လို့ခြေသွားပြီဆိုတော့မတော်သေးသေးဟင်းချွေးခြေသွားပြီငါသိပြောပြီတချို့အဲ့လောက်ကြီးပြောတာရှိပါတယ်မကြောက်ဘူးလားကြောက်ပါဗျာဒါဆိုရင်ချွေးရှိတာကောင်းလားမကောင်းလားကောင်းပါဗျာချွေးကင်းနေတယ်ဆိုရင်ချမ်းသာလားမချမ်းသာချမ်းသာပါဗျာနံပါတ်1စိတ်ချမ်းသာမယ်နံပါတ်2ဘဝလွတ်လပ်ပေါ်ပါသွားမယ်အဲ့တော့ကျွေးကင်းတဲ့ချမ်းသာကိုလည်းမင်းတို့ရှိအောင်လုပ်ပါဆိုတော့ကျွေးကင်းတဲ့ချမ်းသာရှိအောင်လုပ်ဆိုတော့ဘယ်လိုလုပ်မလဲ။အဲ့ဒါကိုစဉ်းစားနေတယ်။အကျွေးဆိုမှတော့သူများစီကမချိပဲနဲ့အကျွေးတင်မလား။မတင်ပါဘူး။ဒါကျွေးကင်းတဲ့ချမ်းသာပြအောင်ဘယ်လိုလုပ်မလဲ။မတင်ပါဘူး။ဒါသူများစီမချိတဲ့ပေါ့။ရှင်းရှင်းလေးကိုအမေစဉ်းစားနေသေးတယ်။ကဲအခုသူများတရားချီတာတဲ့ပိုင်းစားနေချီမှုတာတွေရှိလားမရှိလားရှိပါပါဟုတ်လားဘုံရှိတာအဲအမှန်တမ်းပြောအဲ့ဒီကြွေးပြန်ပေးဖို့စီစဉ်ရှိလားမရှိဘူးလားရှိပါပါဟုတ်ဒီအကျွေးကပြန်ပေးဖို့လည်းရှိတယ်အကျွေးကလည်းမကြည်သေးဘူးဆိုလို့ချင်းဘုံဘုံပြောဆိုရယ်လာကုန်တယ်လာကုန်တယ်အဲ့ဒီအကျွေးကကိုယ်တတိပေးသလိုဖြစ်ပြီးတော့စိတ်တွေချမ်းသာလာဆင်းရဲဆင်းရဲပါဘာလို့ဆင်းရဲဒီကဲဒီလာလည်းမပွင့်နဲ့ဘယ်ငါလည်းအဆန်းကမပရိပန်တခါဝတ်တယ်ငါပြီးတော့ပြီးကြောတော့တိတော့တိတော့ဟုတ်လားညီမနေနဲ့သူများစီကယူထားမှတော့ဘာလုပ်ရမှာလဲဒီဒါကြောင့်ကျွေးကင်းတဲ့ချမ်းသာဆိုတာကကိုယ်ကိုယ်တိုင်သူများစီကအကျွေးကိုယူစရာမလိုတော့အောင်ရှာပြီးတော့ယူစရာမလိုတော့အောင်စနစ်တကျစုဆောင်သုံးဆွဲတတ်ဖို့မလိုဘူးလားလိုပါတယ်အကျွေးလို့ရင်ကြုံဖြစ်တယ်ကြားဘူးလားကြားပါပါအဲမာဇီဆိုဘုရားကြီးရဲ့တရားတော်မှာပမဝတိဥပမ်းမောင်ဆိုတဲ့တရားကြီးတရားဟောမှုတွေကိုပြောတယ်ဘုန်းဘုန်းတို့မာဇီဆရာတော်ဘုရားကြီးရဲ့တရားတွေထဲမှာလည်းနာမှုတွေအမျိုးမျိုးပုံတို့ကစားလေးတွေပေါ့အဖြစ်ပြက်လေးတွေဟောတယ်ဗျာတရားကြီးတယောက်ကတရားနဲ့ကိုညိုဆိုတာပဲသူကတရားနဲ့စန္ဒစလေးကိုညိုစီရတယ်ချိတာစန္ဒစလေးချိပြီးတော့ဒီကနေ့အဲ့ဒီဒီကကြီးကတည်သွားတာတည်လဲသွားရောကိုညိုစီရစန္ဒစလေးအကျွေးမဆက်ပြန်ဒါမဲ့လို့သူအကျွေးကိုသူကဆက်မယ်လို့စိတ်ထဲမှာရှိနေတဲ့အခါကျတော့တည်တဲ့အခါကျတော့မိသားရဲ့ဒီစိတ်ကြီးပါနိုင်လားမပါနိုင်ပါဘူးခင်ဗျာအဲ့တော့မြန်မြန်ပြောကြဆိုတည်လဲတည်သွားရောအဲ့ဒီကလေးလေးကတကားလေးမိဘတော်မှာနောက်မိဘမှာသွားမွေးကလေးလေးစကားပြောတတ်တဲ့အချိန်ဘာစကားအရင်စပြောတယ်မြညိုစံတကြီးရင်မြညိုစံတကြီးဒီဘာကြီးကဘာပြောနေမှန်းလဲမသိနောက်တော့စကားလေးပြီးတာတော့ဘာပြောလဲမြညိုစံတစလဲဟဲ့သားအဲ့ဒါဘာပြောတာလဲသူကိုညိုစီရတယ်စံတစလဲချိတာတော့ဘုံဘွားတော့မဆက်ခဲ့ဘူးအဲ့ဒါစိတ်ထဲမှာကုဋေမကောင်းဘူးလူဘွားချမ်းသာပြီနော်အစွဲလမ်းကြောက်စရာမကောင်းဘူးအဲ့ဒါလေဒုတိယတကားတမိပါရီကအေးဒီကလေးတော့ဟုတ်ပါပဲပြောတယ်နောက်ဆုံးကြတော့ပြိတိုင်းဘာလို့လဲဟုတ်ပါရောကိုညူဆိုတာသူတို့နဲ့လည်းပတ်သက်တော့အဲ့ဒီကိုညူများဖြစ်မလားဆိုပြီးတော့အဲ့ကလေးလေးကိုလက်ပေါ်တင်ပြီးတော့ကိုညူအိမ်မောင်းသွားတယ်ဘာမှမပြောဘူးဟိုလေးရောရောကလေးရည်ကလေးနဲ့မတူတော့ပဲအဲ့ကိုညူကမြင်ဟာတကယ်ကြီးဟာမင်းငါ့ကိုခုနကကွာငါမင်းစံတစနေကျွတ်မဆက်ရဘူးဆိုရင်ဖတ်ဖတ်ပြီးတော့ပေါ့အဲ့ကြမှာကိုညိုအေးဟုတ်တယ်ဟုတ်တယ်ဒီမှာကွာမင်းအကျွေးငါမယူတော့ပါဘူးငါချင်းနဲ့ပါပြီချင်းနဲ့ပါပြီလို့ပြန်ပြောရတယ်သူများစီကအကျွေးများယူထားရင်ကြောက်စရာမကောင်းဘူးလားမှန်ပါဗျာဒါကြောင့်ကျွေးကင်းတဲ့ချမ်းသာဗာချမ်းသာကျွေးကင်းချမ်းသာအေးမကြည့်ဘူးလားကျွေးချမ်းသာဒါကရှာရမှာလားဆင်ကျင်ရမှာဆင်ကျင်ပါဗျာဆင်ကျင်ရမယ်ကိုရှိတဲ့အနေအထားပေါ်မှာမဖြစ်တာလို့ချင်းတော်ကပြန်ပြီးနိုင်တဲ့အနေအထားတော့ပဲချိပါမဖြစ်တာလို့ချင်းမင်းလည်းပဲပြန်ပြီးနိုင်တဲ့အချိန်မှာပြန်ပြီးဖို့မလိုဘူးလားလိုပါတယ်ဗျာလိုတယ်အဲ့ဒါကြောင့်လူတရားနာပြီးတော့ဒါကအကျဉ်းကြီးခေါ်ဆရာမလို့ဒါကကိုကိုယ်တိုင်လိုက်တာကျင့်သုံးပြီးတော့ဆင်ကျင်ဖို့မလိုဘူးလားလိုပါတယ်ဗျာအဲ့ဒီအကျွေးလေးကျင်းသွားပြီဆိုရင်လည်းချမ်းသာတစ်မျိုးပဲဟဲ့မှန်လားမှန်လားမှန်ပါဗျာဒါဆိုရင်လူတရားနာပြည့်တတ်တဲ့ချမ်းသာဘယ်တစ်မျိုးရပြီလဲမှန်ပါဗျာနံပါတ်1အတိဒုက္ခချမ်းသာတဲ့ဒုက္ခကိုဒုပိဋကရအောင်ရှာတတ်ပါပြီရှိတဲ့ချမ်းသာကိုဒုပိဋကရအောင်ရှာတတ်ပါပြီဘောဂဒုက္ခသုံးဆောင်ခံစားတဲ့ချမ်းသာကိုသုံးဆောင်ခံစားတတ်ပါပြီအနန္တယဒုက္ခကြွေးကင်းတဲ့ချမ်းသာကိုလည်းပဲရအောင်ဆင်ခြင်ပြီးတော့ရအောင်ယူတတ်ပါ
ရင်မကြည်ဘူးလားမကြည်ပါဘူးနံပါတ်4ကျတော့အနာဝဇ္ဇဒုက္ခယောအနာဝဇ္ဇဒုက္ခပါဘုရားမြန်မာလိုပြန်ရင်အပြစ်ကင်းတဲ့ချမ်းသာယောအပြစ်ကင်းတဲ့ချမ်းသာပါဘုရားအဲ့ဒါလည်းပြိတ္တိုင်အပြစ်ကင်းတဲ့ချမ်းသာဆိုတာအများကြီးမစင်သာနဲ့ကိုငယ်ငယ်တုန်းကကြောက်မတတ်ခင်ဘူးလားကြောင်တက်ခဲ့ဆိုကြောင်ပြေးတာလည်းရှိဘူးလားမရှိဘူးရှိပါပါဘုရားကိုရဲကြောင်ပြေးလာပြီဆိုတဲ့တနေ့အိမ်ရောက်ရင်မလုံမလဲဖြစ်လားမဖြစ်လားဖြစ်ပါတယ်ဗျာအမိများတိမနာမသိဘူးအဖေများတိမနာမသိဘူးဘသူမှမြင်လို့ပြန်ပြောမလဲမသိဘူးအပြစ်များမကင်းဘူးဆိုရင်နေရတာလုံရဲ့လားမလုံပါဘူးဗျာချမ်းသာရဲ့လားမချမ်းသာလောကသဘောမှာလည်းပဲအပြစ်မကင်းရင်စိတ်ဆင်းရဲကိုယ်ဆင်းရဲကြုံရသလိုဓမ္မသဘောမှာလည်းပဲအပြစ်မကင်းရင်စိတ်ဆင်းရဲကိုယ်ဆင်းရဲမကြုံရဘူးကျွန်တော်ပါဗျာအဲ့တော့အပြစ်ကင်းတဲ့ချမ်းသာအရေးကြီးဆုံးပဲဘာချမ်းသာအပြစ်ကင်းတဲ့ချမ်းသာပါဗျာအခုသူများနိုင်ငံမှာရောက်နေတယ်ကိုယ်ဘလောက်ပဲမြန်မာနိုင်ငံမှာဆိုးဆိုးမိုက်မိုက်ဒီနိုင်ငံရဲ့ဥပဒေနဲ့ညှိသွားရင်အလုံးပြုတ်အလုံးမလုံးရဘူးထောင်ထဲရောက်သွားပြီဆိုရင်ထောင်ဝင်သာလာပြုတ်ပေါ်တော်လည်းပါမလားမလဲပါဘူးဗျာမလဲဘူးဒီတော့တို့ညီငယ်ညီမငယ်တွေသူများနိုင်ငံမှာနေတဲ့အချိန်ကို့နေငါကို့အိမ်မှာနေတာတဲ့အဆောက်အုံများစွာစီးနဲ့ကမ်းနဲ့နေထိုင်သွားလာဖို့မလိုဘူးလားမလိုပါဘူးဗျာပြည်သားလောကသဘောလောကဥပဒေအတိုင်းပါပဲသူနိုင်ငံရဲ့ဥပဒေနဲ့မညီဘူးဆိုရင်တော့အဲ့ဒီဥပဒေအတိုင်းပြန်ပြီးတော့ဒဏ်ခတ်ခံရပါပါမယ်အပြစ်ကင်းအောင်အပြစ်မရှိအောင်အပြစ်ကင်းတဲ့ချမ်းသာကိုကိုယ်ကိုယ်တိုင်ရအောင်ရှာရမှလားသူများစီကတောင်းရမှာကိုယ်တိုင်ရအောင်ရှာရမှာအတော်အလားဒီတိုင်ပြောဆိုအလုတ်ကအကုန်လုံးအစင်ကျင်ဖို့မလိုဘူးလားမလိုပါဘူးလောကဥပဒေအရာလဲအပြစ်ကင်းတဲ့ချမ်းသာကိုရအောင်ရှာရမှဖြစ်တယ်လို့ဓမ္မဥပဒေနဲ့ကြည့်ပြန်တော့လည်းပဲတဲ့အပြစ်ကင်းတဲ့ချမ်းသာနဲ့မကောင်းဘူးလားကောင်းပါရဲ့ဗျာအများကြီးမစိမ်းသာနဲ့စောစောတုန်းကတို့တရားနာပရိသတ်ဘဏ္ဍာဘာသီလခံယူပါပါဗျာအဲ့ဒီ၅ဘာသီလလေးကိုသာခံယူတဲ့အတိုင်းအမျိုးသားအမျိုးသမီးလူကြီးလူငယ်အကုန်လုံးကလက်တွေ့ဖြစ်သုံးမယ်ဆိုရင်ဗျာပါဏာတိပါဒသူအတ္တသတ္တတို့နိုင်ငံမှာရောလက်ခံဥပဒေအရလည်းလက်မခံတာလေအများကြီးဝိနည်းအရာလည်းလက်မခံဘူးဓမ္မသဘောအရာသီလအရာလည်းလက်ခံတာရှိလားရှိပါဘူးလက်မခံဘူးသူများအတတ်တတ်ရင်အေးမဆိုင်တဲ့တရိစ္ဆာန်ကိုတတ်ရင်ပြဿနာမလို့သူများကသူများပိုင်တဲ့ကြက်ဟောတတ်မယ်ပြဿနာမတတ်ဘူးလားတတ်ပါဘူးဗျာဝတ်ဟောတတ်မယ်ပြဿနာမတတ်ဘူးလားတတ်ပါဘူးဗျာအဲ့ဒါတော့ဓမ္မဥပဒေရောလောကဥပဒေရောတွတ်တည်းရဲ့တတ်ပါဘူးဗျာအပြစ်မကင်းဘူးဆိုရတဲ့ဥပဒေနှမျိုးလုံးရဲ့ထပ်ထပ်ချင်းခံရမလားမခံရမလားခံရပါဘူးဗျာအရိနာဒါနာမင်းနိုင်ငံရတော့သူများကခိုးတာလက်ခံတာကာမေသူပိသနာအမယအိယာပြန်ပါတာလက်ခံတာအဘုဒ္ဓဝါဒဒိနာကိုလက်ခံတာသူရာပေရာမူရင်ဘီလျောစီတတ်တဲ့စေဝါးတွေအရက်တွေဘိနေအစီဝတ်တွေအစီယံတွေအကုန်လုံးပါတယ်ပြိဿယအဲ့ဒါတွေလွန်ကျူးပြီဆိုရင်လောကဥပဒေရောဓမ္မဥပဒေရောလက်ခံတာဒီတော့အပြစ်ကင်းတဲ့ချမ်းသာကိုတို့ပြိတဲ့တကယ်လိုချင်နေဆိုရင်ကိုကိုယ်တိုင်ခေါ့ပစုံတမိန်လုံးမြင်ရမယ်အဲ့ဒီ၅ပါးသီလလေးကိုမြင်ပြီးအောင်လက်တွေ့ယုံယုံကြည်ကြည်ကျင့်သုံးလိုက်မယ်ရှောင်ကျင်လိုက်မယ်ဆိုရင်အပြစ်ကင်းတဲ့ချမ်းသာရလာမယ်ရလာပါဘူး။တို့တော့အဲ့ဒီကာယကံနဲ့ဝစီကံဒီသီလမှာပဲရတယ်။သီလလုံးတဲ့အတွက်ကြောင့်ကာယကံဝစီကံအပြစ်တော့ချမ်းသာတယ်တဲ့။မနောကံအပြစ်တွေရတော့ပါပြီလား။ဘာသာရေးဒါဆိုင်မနောအပြစ်ကြတော့မြတ်စွာဘုရားကမင်းတို့ရဲ့တရားမှာကပ်နေတဲ့လောဘတွေ၊မင်းအောင်ဒေါသတွေ၊မင်းအောင်မောဟတွေ၊မင်းအောင်မာနတွေ၊မင်းအောင်ဓမ္မမို့ရင်မင်းတို့ရဲ့တရားမှာကပ်နေတဲ့လောဘဒေါသမောဟမာနစားတဲ့ကိလေသာတရားတွေကိုအများကြီးကမင်းအောင်၊မင်းအားကပါအောင်ပါရကကုန်စင်ပြောင်းသွားသည့်တိုင်အောင်အပြစ်ကင်းတဲ့ချမ်းသာကိုရှာမင်းဆိုရင်တော့ဝိပဿနာတရားရှုမှတ်ပွားများလိုက်ပါပရိသတ်အပြစ်ကင်းတဲ့ချမ်းသာကြတော့သီလနဲ့ဝိပဿနာကိုယုံကြည်လေးစားစွာလက်တွေ့ကျင့်သုံးပါဗာနဲ့ပါဘုပရိသတ်သီလကိုလုံးဝစောင့်တည်ကျင့်သုံးလိုက်တဲ့အတွက်ကြောင့်
ယသဗျာဟောတာလေအပြည့်ကင်းတဲ့ချမ်းသာလေရသောတလုံးလောကဥပရိအရာလည်းပဲအပြည့်ကင်းတဲ့ချမ်းသာရလားမရလားရပါပါဒါဆိုရင်ဒုတိယနာပိဒအခုလိုအချိန်ကြီးမျိုးမှာခါတိုင်းကတော့ပေါ့ပေါ့ဆဆနေနေခဲ့မပေါ်နေမြန်မာနိုင်ငံရဲ့လက်ရှိအခြေအနေမှာဆိုရင်အေးအေးချမ်းချမ်းမမီရတာတွေမများဘူးလားများပါဘူးခင်ဗျာအေးချမ်းချမ်းနဲ့ဒီခွင့်မရတဲ့အခါမှာဒါနအားတွေတိလအားတွေကပို့ပြီးတော့ဖြူစင်ဖို့မလိုဘူးလားများပါဘူးခင်ဗျာအေးတို့ကဒီနိုင်ငံရောက်နေတာပဲအစ်စီးပါဆိုပြီးတော့မနေပါနဲ့တဲ့ဒီနိုင်ငံရောက်နေလည်းပဲဒီနိုင်ငံရဲ့ဥပဒေနဲ့လွတ်ကင်းအောင်နေနိုင်ဖို့ရန်အတွက်ခုနိုင်ငံကိုသွားမရှင်းနဲ့ဒီနိုင်ငံမှာနေဒီနိုင်ငံမှာလည်းပဲလောကဥပဒေဓမ္မဥပဒေနဲ့လွတ်ကင်းအောင်စောင့်တည်ထားတဲ့ငါးပါးသီလဖြူစင်အောင်အတ္တတိကတ်ရအောင်ကျင့်သုံးမယ်လို့အဲ့လိုလေးခံယူပြီးတော့ကျင့်သုံးလိုက်တာနဲ့အနာဝဇဒုက္ခအပြစ်နေချမ်းသာရသွားလားမရလားရပါပါဘုရားရမလို့ရမလို့လားပါပါဘုရားအဲ့ဒီအပြစ်ကင်းတဲ့ချမ်းသာကသူများတွေလည်းချမ်းသာတယ်လို့ကိုယ်စိတ်လေးလည်းမချမ်းသာနိုင်ဘူးလားချမ်းသာနိုင်တာဘောပရိသတ်ရေလောကဥပရိယလည်းအပြစ်ကင်းသွားတယ်ဓမ္မဥပရိယလည်းအပြစ်ကင်းသွားတယ်ဘာနဲ့ဘာနဲ့ကာယကံနဲ့ဝစီကံကိုစီကံထိမ့်သိမ့်လိုက်တာသို့တော့မနောကံကြတော့သီလနဲ့တည်းမရတော့ဘူးတဲ့ဝိပဿနာတရားလေးရှုမဲ့ပွားများဝိပဿနာတရားမှတ်ဖို့အချိန်မရဘူးဆိုရင်တော့မှပရိသတ်ရင်တစ်ဆင့်နှိမ့်လိုက်လောဘဒေါသမောဟမာနတွေနေသွားစေတဲ့တမထဘာဝနာတွေကဂုံတော်ပွားတာလောက်ပြီးတော့တို့ပရိသတ်အမြဲတမ်းအားလိုက်ပွားနေဖို့မလိုဘူးကုသိုလ်ကံတွေရောမတတ်နိုင်ဘူးလားတဲ့နေတာဘောဘုံတော်ပွားရပါပြင်အလွယ်ဆုံးကတော့ခင်ဗျားတို့တခြင်းလေးဆိုနေတယ်လို့ပဲ24ပစ္စည်းတည်းဆိုလို့မကောင်းဘူးလားဟုတ်ပါဘူးဘောအလွယ်လို့ရတယ်ဒီတို့ပစ္စည်းရောအရမဏပစ္စည်းရောဒီမတိပစ္စည်းရောဒါသပစ္စည်းရောဆိုလို့မရဘူးလားလမ်းလျှောက်နေရောဆိုလို့မရဘူးလားဘောတော်ကစီးနေရောဆိုလို့မရဘူးဘီတာစီးနေရောအချိန်တိုင်းပြိတ္တရေစိတ်နဲ့ရုပ်ကိုအပြစ်ကင်းနဲ့ချမ်းသာရဖို့ရန်အတွက်ဟောရင်ခါရင်ခါတဲ့ဝစီကံကိုသီလကုသိုလ်ကိုလုံးလုံးဆောင်တင်းပြီးတော့အပြစ်ကင်းတဲ့ချမ်းသာကိုရအောင်ရှာပါဟောဒီမနောကမ္မတောင်းကြနေတဲ့လောဘဒေါသမောဟမာနဣဒံမစ္စရိယကိလေသာတရားစိုးတွေကိုမြာယာကနေနေရကပါပါယာကကုန်သွားသည့်တန်အောင်ဝိပဿနာတရားရှုမဲ့ပွားများပြီးတော့အပြစ်ကင်းတဲ့ချမ်းသာကိုရအောင်ရှာပါဤဝိပဿနာချမ်းသာကိုရအောင်မရှာနိုင်သေးရင်တော့မှညီသွားစေတဲ့သမထဘာဝနာဂုဏ်တော်ပွားများပဋ္ဌာန်းပွားများပဋ္ဌာန်းရွခြင်းဆိုတဲ့ကုသိုလ်လေးကိုလုပ်ကြပါလို့ဘဂဝါဘုရားကျောင်းပါသခင်မယားရှင်ကိုရောင်ရက်ရည်သည်ဩဇာကရုဏာရှိသောမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေသတည်းပရိသတ်ရဲ့ချမ်းသာဘယ်နှမျိုးပြီးသားပြီလဲ။ပြန်ပြောပါဦး။အဋ္ဌိဒုက္ခရှိတဲ့ချမ်းသာ။ဘောဂဒုက္ခသုံးဆောင်ခံစားတဲ့ချမ်းသာ။အာနန္ဒယဒုက္ခကြွေးကင်းတဲ့ချမ်းသာ။အနာဝဇဒုက္ခအပြည့်ကင်းတဲ့ချမ်းသာ။အဲ့ဒါမျိုးပြီးပြီလေမပြောဘူးလားပြောပါဗျာပြီးတော့မပြောတာပေါ့ဒါဆိုရင်အဲ့ဒီ၄မျိုးထဲမှာကဲမျောကြည်စားဘယ်သူဘယ်တော့တော့လဲအဲ့ဒီချမ်းသာ၄မျိုးထဲမှာဘယ်ချမ်းသာအမျက်ဆုံးလဲဒီနေ့ရတာပါဗျာအာတော်လိုက်တာအဲ့ဒါဟုတ်တယ်ကျန်တဲ့ချမ်းသာတွေဘလောက်ကောင်းတယ်ပြောပြောအပြစ်မကင်းဘူးဆိုရင်အဋ္ဌိဒုက္ခရှိခြင်းသလောက်ရှိထောင်ပြနေတယ်ခံစားလို့ရမလားမရပါဘူးရှိတာလည်းလည်းပဲဘောဂဒုက္ခခံစားလို့ရမလားမရပါဘူးကျွေးတော်တင်ဦးမယ်အာနန္ဒရဲ့ဒုက္ခလည်းမပြောက်သွားနိုင်ဘူးလားမရပါဘူးအဲ့တော့ဘယ်ချမ်းသာအသာဆုံးအဲ့ကြောင့်မြတ်စွာဘုရားကဝိပဿနာသောသာနာတိဥဘောမာဟိတုမေတ္တာသောအနောဇဒုက္ခတိတံကလနာကတိသောတသိချက်သာချက်သမီးတို့လေအဲ့ဒီချမ်းသာသုံးမျိုးထဲမှာတော့အမြဲတမ်းယုတ်တရားနဲ့တရားမှာဝိပဿနာရှုမှတ်ပွားများနေတဲ့ပညာရှိသူတော်ကောင်းတည်တဲ့
အနာဝဇာဒုက္ခပြေကင်းတဲ့ခြံသာကိုရအောင်ရှာနိုင်လိုက်ပြီဖြစ်တဲ့အတွက်ကြောင့်အင်္ဂါဘုရားရှင်ကိုယ်တော်မြတ်ဟောတာတဲ့ရှေ့ကခြံသာ၃မျိုးနဲ့ဟောဒီအနာဝဇာအပြေကင်းတဲ့ခြံသာကိုရှင်လိုက်မယ်ဆိုရင်ကလန်နဂတိတောလတိအပြေကင်းတဲ့ခြံသာကိုစကြောစိတ်စိတ်လုံးသစိကလေးကိုတော့မှချမ်းသာ၃မျိုးကမမီပါဘူးရေလို့ဘဂဝါဘုန်းတော်ကြောင့်ပါသခင်မယားရှင်ကိုတော်မြတ်ကြီးသည်အဟောဇာကရုဏာရှိသောမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသတည်းအေမံမြတ်စွာဘုရားကနာရဝိကျောင်းတဲ့ကြီးကိုပေးလိုက်ပါပြီတကားတော့နဲ့ချမ်းသာလေးမျိုးကိုအချင်းရွေးနဲ့တပြင်းကြီးရအောင်ရှာရမယ်လို့ငါဘုရားဟောပြီးဟောညာတော်လဲငါဘုရားရှင်ကိုယ်တော်မြတ်ဟောလိုက်တဲ့အဲ့ဒီချမ်းသာလေးမျိုးတွေမှာတော့အပြည့်ကင်းတဲ့ချမ်းသာကိုသာရအောင်ရှာနိုင်ခဲ့ရင်နဲ့ကျန်တဲ့ချမ်းသာတွေကအလိုလိုကိုရှာပြီးသားမဖြစ်နိုင်ဘူးအဲ့တော့အပြည့်ကင်းတဲ့ခြံသာကိုသာရအောင်ရှာလိုက်တဲ့ပညာရှိကရအောင်ရှာနိုင်ခဲ့ပြီဆိုရင်ဘလောက်တောင်ချီးမွမ်းလိုက်လဲအဲ့ဒီအပြည့်ကင်းတဲ့အနာဝဇဒုက္ခကိုတဲ့16စိတ်စိတ်အနေစိတ်16စိတ်စိတ်ဆိုတော့ပြောတဲ့အတ္တဒုက္ခဘောဂဒုက္ခအနန္တယဒုက္ခလို့ခေါ်တဲ့ရှိတဲ့ခြံသာသုံးဆောင်ခံစားတဲ့ခြံသာကျွေးကင်းတဲ့ခြံသာတွေကခေါင်းရဆကြောင်စိတ်ကဒစိလေးတောင်မမိပါဘူးတဲ့ဗျာလိမ့်တယ်ဒါဆိုရင်နားလည်ပြီဘောလားနားလည်ပါတယ်ချမ်းသာလေးမျိုးလေးဟောလိုက်ပါပြီချမ်းသာလေးမျိုးနဲ့မှာနာဝဇဒုက္ခအပြည့်ကင်းတဲ့ချမ်းသာကအပြည့်ဆုံးဆိုရလေဟောလိုက်ပါပြီအဓိကရှာရမှာကိုလေဟောလိုက်ပါပြီအပြည့်ကင်းတဲ့ချမ်းသာကိုဆကြောင်စိတ်စည်ရင်တော့မှကျန်တဲ့ချမ်းသာလေးမျိုးကဒစိလေးတော့မမိဘူးလေလေဟောလိုက်ပါပြီတရားဆုံးပြီဖြစ်တဲ့အတွက်ကြောင့်အနာတဝိသတိလေးနဲ့ပျော်ပျော်ရွှင်ရွှင်ကြည်ကြည်လူလူနဲ့သူ့အိမ်ကိုပြန်သွားပါပြီတရားဆုံးမှာတော့အကြောင်းနေအောင်မလားမနေပါဘူးဘာဖြစ်ပြီလဲပြန်သွားပြီနဲ့အနာတဝိသတိလေးကြည်ကြည်နဲ့နဲ့ချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်ပြုံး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 နဲ့ပြန်သွားသလိုပဲတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေနဲ့တရားပြီးပြီဖြစ်တဲ့အတွက်ကြောင့်ပြန်ခြင်းခြင်းမပြန်ခြင်းခြင်းကိုယ်အိမ်ကိုပြန်ပြန်လေးပြန်ဖို့စဉ်းစားပါကျုံလဲကျုံခေါ်တယ်ပြန်တော့မယ်အာလုံးအပြည့်ကင်းတဲ့ချမ်းသာတန်အောင်ချမ်းသာလေးမျိုးကိုစီကိုကရအောင်ရှာနိုင်ကြ၏ဒီဘဝလဲချမ်းသာသန္တရာဂရီမာလဲပဲလွန်တဲ့နိဗ္ဗာန်သုံးတန်ချမ်းသာလွယ်ကူစွာရရပါစေကုန်သောတည်သာဓုသာ